မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြမပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြမစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟက်စ်ကနေပြီးတော့ဟန်းယူနားဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျမရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်။ဩဂတ်စ်လ28ရက်ပုဒ်တုံနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျမကတော့ရွှင်ရွယ်ပါ။ဒီကနေ့ညနာဆင်ကြမယ့်သတင်းတွေကတော့ကလင်းမြို့ကယာယီစေကံကိုစစ်ကောင်စီပုံကျဲတိုက်ခိုက်တဲ့သတင်းနဲ့အတူတရုတ်စီမံကိန်းတွေကိုကာကွယ်ပေးဖို့တရုတ်တန်အမတ်ထပ်မံပြောဆိုလိုက်တဲ့သတင်းအပါအဝင်နောက်ဆုံးရပြည်ရင်းသတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေဒီကနေ့ရဲ့ကုန်စည်နှုန်းတွေနဲ့ပြည်ရင်းသတင်းပေးပို့ချက်တွေကိုလည်းဆက်လက်ထုတ်လွှင့်သွားမှာပါ။ဒါအပြင်နှွေဦးတော်လန်အောင်ပွဲခံဆောင်မကဏ္ဍနဲ့အတူအပတ်စဉ်အစည်းအဝေးပတ်မှာတော့ဆက်သွယ်မြင့်မြတ်ချက်အစည်းအဝေးကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။မင်္ဂလာပါ။နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျမကမှုပါ။စကိုင်းတိုင်းကလေးမြို့နယ်မြောက်ပိုင်းစော်ပွားရေရှင်ကြီးရွာမှာယာယီဖွင့်လှစ်ထားတဲ့စည်းကမ်းကိုစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်တာကြောင့်ပြည်သူကောက်ွယ်ရဲဘော်တအူးကြဆုံးပြီးသုံးဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။စော်ပွားရေရှင်ကြီးရွာမှာရှိတဲ့စာတင်ကျောင်းမှာယာယီဖွင့်လှစ်ထားတဲ့စည်းကမ်းကိုဩဂုတ်လ28ရက်နေ့မော်လွယ်3နာရီကျော်လောက်ကစစ်ကောင်စီတပ်ကဂျက်ဖိုင်တာနဲ့ပေါင်900ဘုံကျဲတိုက်ခိုက်သွားတာဖြစ်ပါတယ်။ကျောင်းကိုယာယီစည်းကမ်းအဖြစ်ဖွင့်ထားတာလူနာဆောင်တဲ့ရဲဘော်ကြဆုံပြီးကျန်းတဲ့3ယောက်ကတော့မစိုးရင်ရတဲ့ဒဏ်ရာရခဲ့ပါတယ်လို့ကလေးမျိုးနယ်ပြည်သူ့အုပ်ချုပ်ရေးတာဝန်ရှိသူတို့ကမျက်စိမှကိုပြောပါတယ်။လက်တလုံးမှာစစ်ကောင်စီတပ်နဲ့ထိတွေ့တိုက်ပွဲဖြစ်ပွားတာမရှိဘဲလာရောက်တိုက်ခိုက်တာဖြစ်တယ်လို့ဆိုပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်တေဆုံးဒဏ်ရာရမှုအပြင်ယာယီစည်းကမ်းဖွင့်လှစ်ထားတဲ့ကျောင်းဆောင်ခေါင်ပိုးနဲ့နေရန်တွေပျက်စီးသွားခဲ့တယ်လို့သိရပါတယ်။တရင်ပေါက်ကြတာကြောင့်အခုလိုလာရောက်တိုက်ခိုက်တာဖြစ်ပြီးကာကွယ်တပ်ဖွဲ့တွေအနေနဲ့အထူးဂရုစိုက်ကြဖို့လိုကြောင်းဒေသခံတအူးကတုံ့သက်ပြောဆိုပါတယ်။ကလေးမြို့နယ်မြောက်ပိုင်းကိုတိုက်ခိုက်ခဲ့တဲ့လေရင်ကတရက်ဦးလေစိတ်ကိုပြန်လည်ဆင့်သက်ခဲ့ကြောင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကိုစောင့်ကြည့်နေသူတွေကအတည်ပြုထားပါတယ်။ကလေးမျိုးနဲ့အတွင်းမှာစစ်ကောင်စီတပ်နဲ့ပြူစောထီပူပေါင်းအဖွဲ့တွေကစစ်မှုထမ်းဖို့လူငယ်တွေကိုညပိုင်းမှာရက်ကွက်တွေအတွင်ဝင်ရောက်ဖမ်းဆီးခေါ်ဆောင်နေတာကြောင့်စိုးရိမ်နေရတယ်လို့ဒေသခံတွေစီကနေသိရပါတယ်စကောင်းစီကျင်းပါမယ်ရွေးကောက်ပွဲမတိုင်မီနိုင်ငံတွန်းစစ်အရှိန်မြင့်မှုနဲ့နိုင်ငံရေးရပြည်ဆင်မှုတွေလောက်ကြဖို့မြို့သားညီညွတ်ရေးဆိုရအန်ယူဂျီဝင်းကြီးချုပ်မန်းဝင်းခိုင်တန်းကဩဂတ်စ်လ28ရက်နေ့ကလုပ်တဲ့အန်ယူဂျီအစိုးရအဖွဲ့အစည်းအဝေးမှာပြောပါတယ်အနာသိန်းစကောင်းစီကိုဖယ်ရှားနိုင်မှုအတွက်ဒေါ်လာအင်အားစုတွေအနေနဲ့စီစီလုံးလုံးရှိဖို့နဲ့ကဏ္ဍအစုံကနေအစင်းနဲ့ပြင်ထားဖို့လိုပြီးစီရေးအရှိန်မြင့်တင်တာလည်းလုပ်မယ်လို့ဝင်းကြီးချုပ်မန်းဝင်းခိုင်တန်းကပြောပါတယ်ရွေးကောက်ပွဲလမ်းကြောင်းကိုထောက်ခံအားပေးသွားမယ်ဆိုတဲ့နိုင်ငံတချို့လည်းရှိနေတာကြောင့်စစ်ကောင်စီအနေနဲ့ရတဲ့နည်းနဲ့လှုံ့ဆော်လာမှဖြစ်တယ်လို့ဒါကိုထည့်သွင်းစဉ်းစားပြီးတစ်ဖက်ကစစ်ချိန်မြင့်တယ်လို့တစ်ဖက်မှာလည်းနိုင်ငံရေးအရာပြင်ဆင်ထားပကြဖို့လိုအပ်မှဖြစ်တယ်လို့ဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြောပါတယ်။ဒါကြောင့်နိုင်ငံရေးဘက်မှာလည်းနိုင်ငံခြားရေးတန်တမာရေးအခြေအနေတွေအပြင်တော်လှန်ရေးအင်အားစုအသီးသီးရဲ့စုစည်းပြင်ဆင်မှုအခြေအနေတွေအုပ်ချုပ်ရေးကဏ္ဍတွေပါမကြံပြင်ဆင်ထားဖို့လိုတယ်လို့လည်းသူကပြောပါတယ်။စီအရာအင်အားကြီးနေလာတဲ့စစ်ကောင်စီကစစ်မှုထမ်းဥပဒေပြည်သူ့လုံခြုံရေးကြီးကြပ်ရေးအဖွဲ့တွေကိုဖွဲ့စည်းလာပြီးပြည်သူလူထုကိုစစ်ပွဲတွေမှာအသုံးချဖို့လှုပ်လာရလို့ဆိုပါတယ်စစ်ကောင်စီကတော့လာမယ့်2025ခုနှစ်နိုဝင်ဘာလမှာရွေးကောက်ပွဲလုပ်ဖို့ပြင်ဆင်နေပြီးဒီရွေးကောက်ပွဲမှာအချိုးကျကိုစားပြုစနစ်ပြရာစနစ်ကိုကျင့်သုံးသွားမယ်လို့ပြောဆိုထားပါတယ်ရှင်ပဲခူးတိုင်းတာယာဝတီခရိုင်လက်ပဒန်းမြို့နယ်မှာရှိတဲ့ရေငန်ကြီးရွာနဲ့အုပ်ဖို့စုကြီးရွာတို့ကိုစစ်ကောင်စီတပ်ကဩဂုတ်လ28ရက်နေ့ည10နာရီအချိန်လောက်နဲ့ဩဂုတ်လ28ရက်နေ့မနက်ပိုင်းတို့မှာမီးရှို့ဖျက်ဆီးနေကြောင်းဒေသရင်းပြည်သူကကွယ်တပ်ဖွဲ့တွေနဲ့ဒေသခံတွေကပြောပါရယ်လက်ပဒန်းမြို့မှာအခုသတင်းပတ်အတွင်းစစ်ကောင်စီတပ်နဲ့ပြည်သူကကွယ်ပူးပေါင်းတပ်ဖွဲ့တို့ကြားပြင်းထန်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ရဲ့စစ်တုံးမှန်10ဦးကို PDF တွေဘက်ကဖမ်းဆီးထားခဲ့တာဖြစ်ပါရယ်
ခုမိရှုဖျက်ဆီးမှုကဒီတိုက်ပွဲမှာရှုံးနေခဲ့တာကြောင့်အပြစ်မဲ့ပြည်သူတွေရဲ့နေအိမ်တွေကိုမိရှုဖျက်ဆီးနေတာလို့တာယဝတီခရိုင်ပြည်သူ့ကာကွယ်ရေးတပ်ရဲ့3802ရဲ့ပြန်ကြားရေးတာဝန်ခံဒူယာကပြောပါရယ်အခုလ28ရက်နေ့ညပိုင်းမိရှုဖျက်ဆီးမှုမှာမီးမလောင်ပဲကျန်ရင်းနေတဲ့အိမ်တွေကိုအခုလ28ရက်နေ့မနက်ပိုင်းကဆက်ပြီးတော့မိရှုနေသေးတယ်လို့ပြန်ကြားရေးတာဝန်ခံဒူယာကပြောပါရယ်မိရှုဖြစ်စီမှုကြောင့်ပျက်စီးသွားတဲ့နေအရေးအတွက်ကိုတော့စစ်ဆေးနေစေဖြစ်တဲ့အတွက်အတိအကျမသိရသေးဘူးလို့ဆိုပါရယ်ဒီမိရှုဖြစ်စီမှုအတွင်းရေငန်ကြီးရွာမှာလေဖြတ်ထားသူအမျိုးသမီးတဦးမိလာကျွတ်မှုအတွင်းပါသွားတယ်လို့သတင်းထွက်ပေါ်လျက်ရှိပေမဲ့အတိပြုလို့မရသေးဘဲဆက်လက်စုံစမ်းနေစေဖြစ်ပါရယ်လက်ဗရန်မြို့နယ်မှာစစ်ကောင်စီတပ်စစ်ကြောင်းကိုဂျားဖြတ်တိုက်ခိုက်ရာကဗိုလ်မှူးအစ်စ်တဦးအပါ20ဦးတေဆုံးပြီးစစ်တုံးမှ10ဦးဖမ်းမိကလက်နက်မျိုးစုံနဲ့ကြီးစံတွေတင်းစီနိုင်ခဲ့ကြောင်းအမျိုးသားညီညွတ်အစိုးရကာကွယ်ရေးဝန်ကြီးဌာနကဩဂုတ်လ25ရက်နေ့ကထုတ်ပြန်ထားခဲ့ပါတယ်။ဩဂုတ်လ28ရက်နေ့ကလည်းလက်ဗရန်မြို့နယ်အတွင်းတိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါတယ်။အခုသတင်းပတ်အတွင်းဖြစ်ပွားလျက်ရှိတဲ့လက်ဗရန်မြို့နယ်ကတိုက်ပွဲတွေဟာဆရာနာတင်ပြီးတဲ့နောက်ဘကိုးတိုင်းအနောက်ချက်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကစစ်တုံးပန်းဖမ်းဆီးရမိမှုအများဆုံးတိုက်ပွဲဖြစ်ခဲ့တယ်လို့ကာကွယ်ရေးတပ်ဖွဲ့အတိုင်းဝိုင်းကပြောပါရယ်လက်ရှိမှာတော့မိရှုဖြက်စည်းခံရတဲ့ရေငန်ကြေးရွာနဲ့အုပ်ဖို့စုကြေးရွာတို့ကဒေသခံတွေနဲ့အတူအနီးနားကြေးရွာတွေကရှာနဲ့ချီတဲ့ဒေသခံတွေဟာပြည်သူကကွေတပ်ဖွဲ့တရင်တွေစီကိုစစ်ရှောင်ခိုးလုံနေရတယ်လို့သိရပါရယ်ဩဂတ်လ28ရက်ပုံတုံးနေ့ညပဲမြစီမာရေဒီယိုအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။မြန်မာနိုင်ငံကတရုတ်စီမံကိန်းတွေနဲ့တရုတ်နိုင်ငံသားဝန်ထမ်းတွေကိုအကာအကွယ်ပေးရေးကိစ္စအတွက်တရုတ်တန်အမတ်ကြီး Mrs. Ma Cha နဲ့စစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးဦးတန်းဆွေတို့တွေ့ဆုံချိန်မှာနှစ်ဦးနှစ်ဖက်ပြောဆိုဆွေးနွေးသွားတယ်လို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံးရဲ့ဩဂတ်လ28ရက်နေ့ထုတ်ပြန်ကြေညာဖော်ပြထားပါတယ်။တရုတ်တန်အမတ်ကြီး Mrs. Ma Cha နဲ့စစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဦးတန်းဆွေတို့ကနေပြီးတော့မှဩဂတ်လ28ရက်နေ့ကတွေ့ဆုံခဲ့တာဖြစ်ပါတယ်။ဒီတွဲဆောင်မှုမှာတရုတ်စီမံကိန်းတွေကိုအကာအကွယ်ပေးအပြင်တရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီရဲ့ခရီးစဉ်အတွင်မြန်မာနိုင်ငံတည်ငြိမ်ရေးနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုတွေကိုဆွေးနွေးခဲ့ကြရလို့ဆိုပါတယ်။စစ်ကောင်စီရဲ့ဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့တရုတ်တန်အမတ်ကြီး Mrs. Ma Cha တို့ဩဂတ်လ21ရက်နေ့တွေ့ဆုံချိန်မှာလည်းတရုတ်စီမံကိန်းတွေကိုအစွမ်းကုန်ကာကွယ်သွားမယ်လို့စစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောတဲ့အကြောင်းကိုမြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံးကထုတ်ပြန်ထားခဲ့ပါတယ်။မြန်မာနိုင်ငံကတရုတ်စီမံကိန်းတွေတရုတ်ဝန်ထမ်းတွေနဲ့တရုတ်မြန်မာနယ်စပ်တည်ငြိမ်ရေးကိုလက်တွေ့ကြကြကာကွယ်ပေးဖို့တရုတ်နိုင်ငံသားဝန်ကြီးနဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့သဘောတူညီမှုရထားတယ်လို့လည်းတရုတ်တန်ရုံဘက်ကထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနယ်ဆက်ဆက်ဒေသတွေမှာတရုတ်စီမံကိန်းဆဲကူကိုတိုင်းဒေသလက်နက်ကိုင်အဖွဲ့ EAOs တွေနဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေကအပြည့်အဝထိန်းချုပ်ထားနိုင်တယ်လို့မြန်မာမဟာဗျူဟာနဲ့မူဝါဒရေးရာလေ့လာရေးအဖွဲ့ ISP မြန်မာကဩဂတ်လ19ရက်နေ့ကထုတ်ပြန်ထားပါတယ်ရှင်။ပဲခူးတိုင်းတောင်ကုန်းမြို့နယ်မှာစစ်တောင်းမြစ်ရေပြန်လည်မြင့်တက်လာတာကြောင့်မြို့ပေါ်ရပ်ကွက်9ခုလောက်နဲ့ကျေးရွာ15ရွာလောက်ရေကြီးနေမြို့မှုကြုံတွေ့နေရပြီးရေပေးရှောင်သူလူဦးရေ9000ခန့်ရှိတယ်လို့တောင်ကုန်းမြို့ကံတွေနဲ့ကုညီကယ်ဆယ်လှုပ်ဆောင်ပေးနေသူတွေစီကနေသိရပါတယ်။တောင်ကုန်းမြို့ပေါ်မှာရှိတဲ့ရပ်ကွက်8 90အုတ်ကျွန်းတန်းအလဲကျွန်းမြကြီးပေါက်ကျက်ရှာစွန်စတဲ့ရပ်ကွက်တွေအပါအဝင်ကျေးရွာအချို့မှာရေဝင်ရောက်လျက်ရှိပြီးတော့အနှိမ့်ပိုင်းနေရာတွေမှာလူ2ရက်လောက်ရေမြင့်တက်နေပြီဖြစ်ကြောင်းကုညီကယ်ဆယ်လောက်ဆောင်ပေးနေသူတဦးစီကနေသိရပါတယ်။မြို့ပေါ်မှာကယ်ဆယ်စခန်း3ခုဖွင့်ထားရပြီးတန်းဆောင်လာသူ2000ဝန်းကျင်လောက်ရှိကြောင်းနဲ့ရွာရီမှာတော့ဖုန်ကြီးကြောင်းတွေလရွှေ့နေကြရသူ3000လောက်ရှိတယ်လို့ကိုကြီးကယ်ဆယ်ပေးနေသူကပြောပါတယ်။ရွာ15ရွာခန့်ရေဝင်ရောက်နေတာဖြစ်ကြောင်းလည်းသိရပါတယ်။မြို့ပေါ်မှာပေါ်တော်မူဖျားအုတ်ကျွန်းတန်းမူလွန်2နဲ့အထက်က6တို့မှာရေပေးကယ်ဆယ်စခန်းဖွင့်လှစ်ထားပြီးရေပေးဆောင်တွေကိုလက်ခံကူညီပေးလျက်ရှိတယ်လို့သိရပါတယ်။အထက်က6ကတော့အခုလ28ရက်နေ့မနက်ပိုင်းမှာရေဆက်တက်နေတဲ့အတွက်ရေပေးရှောင်တွေများလာတာကြောင့်အရေးပေါ်ဖွင့်လှစ်ထားရတယ်လို့သိရပါတယ်။ရေပေးရှောင်သူဦးရီဟာဆက်လက်မြင့်တက်နေစေဖြစ်တာကြောင့်သူတို့အတွက်တောက်သုံးရေလိုအပ်ချက်တွေလည်းရှိကြောင်းကူညီကယ်ဆယ်ပေးနေသူတို့ကပြောပါရယ်။အနေပိုင်းနေရာတွေမှာဆိုရင်လူ2ရက်စာလောက်မြုပ်တယ်။လမ်းပေါ်မှာတော့ခါလောက်ထိရှိနေတယ်လို့တောင်ကုန်မြို့ကတဦးကလည်းပြောပါရယ်။စစ်တောင်းမြေဟာတောင်ကုန်းမြို့ပေါ်မှာဆွေရည်မဲ့အထက်နှစ်ပေခန့်မြင့်တက်နေပြီးနောက်တစ်ရက်အတွင်းပေဝက်ခန့်ဆက်လက်မြင့်တက်လာနိုင်တယ်လို့စစ်ကောင်စီလက်အောက်ခံမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုရဲ့ဩဂုတ်လ28ရက်နေ့မော်တဲ့ချင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ပ
ပြီးခဲ့တဲ့ဩဂုတ်လ၁ရက်နေ့ကလည်းစစ်တောင်းမြေကြီးပထမအကြိမ်တက်လာတဲ့အတွက်တောင်ငူမြို့ပေါ်နဲ့ကြေးရွာရပ်ကွက်တွေကဒေသခံတွေမှရေပိတ်တိတ်ရှောင်ခဲ့ကြပါသေးတယ်။အခုတစ်ချိန်ဟာ2024ခုနှစ်မိုးကာလအတွင်းတောင်ငူမြို့မှာဒုတိယအကြိမ်ရေကြီးနှစ်မြုပ်နေတာလည်းဖြစ်ပါတယ်။အလားတူတန်လွေမြေကြီးဟာလည်းကရင်ပြည်နယ်ဖမ်းအံမြို့မှာစိုးရင်ရေးမှတ်အထက်နှစ်ပေခန့်မြင့်တက်လျက်ရှိတာကြောင့်မြို့ကန်တွေရေဘေးကြုံတွေ့နေရတယ်လို့သတင်းရရှိပါရယ်။ပြီးခဲ့တဲ့ဇူလိုင်လကုန်နဲ့ဩဂုတ်လဆန်းကကချင်ပြည်နယ်ရှမ်းပြည်နယ်ကရင်ပြည်နယ်ရခိုင်ပြည်နယ်စကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းနဲ့အေရီတိုင်းတို့မှာရေဘေးကြုံတွေ့ခဲ့ရပါရယ်။ဒီရေဘေးမှာလူ40ထပ်မနည်းသေဆုံးခဲ့တယ်လို့လူမှုကူညီရေးအဖွဲ့ရစီကနေသိရပါရယ်။စကောင်းစီတန်းနဲ့တော်လန်ရေးတပ်ဖွဲ့တွေကြားတိုက်ပွဲပြင်းထန်နေတဲ့စကိုင်းတိုင်းအတွင်းမှာအကြမ်းဖက်ဖြစ်စဉ်တွေကြောင့်အခုနှစ်ခုနှစ်လအတွင်းမှာအရက်သား469ဦးသေဆုံးပြီးနောက်ထပ်464ဦးဒဏ်ရာရထားတယ်လို့ဆောင်းစီလီလာရဲ့သုတေသနအဖွဲ့ Data for Myanmar ကဩဂတ်လ28ရက်နေ့ကထုတ်ပြန်လိုက်ပါတယ်။အရက်သားသေဆုံးမှုရဲ့95ရာခိုင်နှုန်းကလက်နက်ကိုင်အဖွဲ့အစည်းတွေကအရက်သားတွေကိုပြစ်မှတ်ထားတပ်ဖြတ်တာလက်နက်ကြီး drone နဲ့မိုင်းနဲ့လေးချောင်းတိုက်ခိုက်တာအရက်သားအချင်းချင်းကိုတိလက်ရအကြမ်းဖက်မှုတွေနဲ့ရာဇဝမှုတွေလက်နက်ကိုင်တပ်ဖွဲ့အတွင်းပြန်လည်ပစ်ခတ်မှုတွေနဲ့ဖမ်းဆီးညှဉ်းပန်းနှိပ်စက်ခံရတာတွေကြောင့်သေဆုံးရတာတွေလည်းပါဝင်တယ်လို့အစိုးရကစာမှာဖော်ပြထားပါတယ်။သေဆုံးသူများစုစုကစကိုင်းတိုင်းနဲ့ကကလေး၊မုံရွာ၊ရွှေဘိုနဲ့စကိုင်းခရိုင်တွေကဖြစ်ပြီးတော့သေဆုံးသူ349ဦးရှိနေတာဖြစ်ပါတယ်။သေဆုံးသူတွေက31ရာခိုင်နှုန်းကအမျိုးသမီးနဲ့ကလေးငယ်တွေဖြစ်ပြီးအသက်18နှစ်အထက်အမျိုးသားတည်ဆုံတာက60ရာခိုင်နှုန်းနီးပါးအထက်ရှိတယ်လို့ Data for Myanmar ရဲ့အစိုးရကစာကဆိုထားပါတယ်။ဒီအစိုးရကစာက2024ခုနှစ် January လကနေ July လကုန်အထိအချက်လက်တွေကိုအခြေခံထားတာဖြစ်တဲ့အတွက်လက်ရှိချိန်ဒီတိုက်ပွဲပြင်းထန်နေစေဒီ Data မှာအရက်သားတည်ဆုံမှုကိန်းဂဏန်းကများနိုင်ခြေရှိတယ်လို့ဆိုထားပါတယ်ရှင်။ပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။နားဆင်လိုက်ရအောင်ပါရှင်။ဂျပန်နိုင်ငံတောင်ပိုင်းကိုအင်အားပြင်းတိုင်ဖွန်းမုန်တိုင်းတစ်ခုဦးတည်လာနေတာကြောင့်မိုးသည်ထန်စွာရွာသွန်းပြီးကြီးစံရထားနဲ့လေယာဉ်ခီးစဉ်တွေရပ်ဆိုင်ထားရပါတယ်။လေတိုက်နှုန်းတစ်နာရီကို216ကီလိုမီတာရှိတဲ့တိုင်ဖွန်းမုန်တိုင်းရှန်ရှန်ဟာနိုင်ငံတောင်ပိုင်းကအမာမီကျွန်းစုတွေစီကိုဦးတည်ရွေရှာနေပါတယ်။ဩဂတ်စ်လ28ရက်မနက်ပိုင်းမှာမိုးသည်ထန်စွာရွာသွန်းခဲ့တာကြောင့်နိုင်ငံအလယ်ပိုင်းမြို့တွေဖြစ်တဲ့ဟာမာမက်ဆုနဲ့တိုယာရှိမြို့တွေကြားပြေးဆွဲနေတဲ့ကြီးစံရထားတွေကိုခိတရက်ဆိုင်ထားတယ်လို့ရထားကုမ္ပဏီကပြောကြားထားပါတယ်။တခြားအမြန်ရထားခီးစဉ်တွေနဲ့ဒေသတွင်းပြေးဆွဲနေတဲ့ရထားခီးစဉ်တချို့ကိုလည်းဆိုင်းငံ့ခဲ့ရကြောင်းဂျပန်ဗဟိုမီးရထားဌာနနဲ့ဂျပန်အနောက်ပိုင်းမီးရထားဌာနတို့ကပြောကြားခဲ့ပါတယ်။မုန်တိုင်းတိုက်ခတ်မှုအခြေအနေပေါ်မူတည်ပြီးအခုသတင်းဘက်ကမှကြီးစံရထားပြေးဆွဲမှုတချို့ကိုဖျက်သိမ်းတာဒါမှမဟုတ်ယာယီဆိုင်ငံနာတွေလှုပ်ဆောင်သွားမယ်လို့ကုမ္ပဏီကဩဂတ်လ28ရက်နေ့မှာသတိပေးထားပါတယ်။ဩဂတ်လ28ရက်နေ့နဲ့28ရက်နေ့တွေမှာပြည်တွင်းလေကြောင်းခီးစဉ်116ခုအပြင်နိုင်ငံတကာလေကြောင်းခီးစဉ်6ခုကိုလည်းဖျက်သိမ်းသွားမှာဖြစ်တယ်လို့ဂျပန်အေးလိုင်းကပြောကြားခဲ့ပါတယ်။ဒါ့အပြင်အော်နီပွန်အဲဝေးကလည်းတိုင်ဖွန်းမုန်တိုင်းကြောင့်ဩဂတ်လ28ရက်နေ့ကနေ30ရက်နေ့အထိပြည်တွင်းလေရင်ခီးစဉ်68ခုကိုဖျက်သိမ်းသွားမယ်လို့ပြောကြားခဲ့ပါတယ်။နိုင်ငံအလဲပိုင်းကရှီစုအိုကာဒေတာမှာမိုးသည်ထန်စွာရွာသွန်းတာမြေပြိုတာတွေဖြစ်ပွားနိုင်ပြီးတောင်ပိုင်းကအမာမီဒေတာကိုလှိုင်းလုံးကြီးတွေရိုက်ခတ်နိုင်တာကြောင့်ဒေတာကန်တွေအနေနဲ့ဘေးလွတ်ရာကိုရွှေ့ပြောင်းကြဖို့ဂျပန်မိုးလေဝသအေဂျင်စီကတိုက်တွန်းထားပါတယ်။တိုင်ဖွန်းမုန်တိုင်းရှန်ရှန်ဟာအခုသတင်းဘက်ကုန်ပိုင်းမှာနိုင်ငံတောင်ပိုင်းကကြက်ရှူကျွန်းကိုဥတီသွားမယ်လို့ခန့်မှန်းထားပါတယ်။ကျူရှူကျွန်းကိုဥတီရွေရှားမယ်လို့ခန့်မှန်းထားပါတယ်။အခုလအတွင်းလေရင်နဲ့ရထားခီးစဉ်ယာနဲ့ချီဖြတ်သိမ်းခဲ့ရတဲ့အမ်ဘေးတိုင်ဖွန်းမုန်တိုင်းအပြီးမှာအခုရှန်ရှန်တိုင်ဖွန်းမုန်တိုင်းတိုက်ခိုက်လာတာဖြစ်ပါတယ်။မိုးသည်ထန်စွာရွာသွန်းခဲ့ပေမဲ့မုန်တိုင်းဟာတိုချိုဒေသကနေပစိဖိတ်ကမ်းရိုးတန်းကိုဖြတ်ကျော်ဝင်ရောက်သွားတာကြောင့်ထိခိုက်ပျက်စီးမှုကြီးကြီးမားမားဖြစ်ပွားခဲ့တာမရှိခဲ့ပါဘူး။တရုတ်စစ်လေယာဉ်ကဂျပန်ရဲ့လေပိုင်နက်တဲ့ပထမဆုံးအကြိမ်ကျူးကျော်ဝင်ရောက်လာတာကအထုံးချာအာဏာကိုပြင်းပြင်းထန်ထန်ထိပါနှောက်ယှက်လိုက်တာဖြစ်ပြီးတရုတ်ရဲ့လှုပ်ရှားမှုတွေလည်းအရှိန်မြင့်လာတယ်လို့ဂျပန်ကဩဂတ်လ28ရက်နေ့ကပြစ်တင်ရှုံချလိုက်ပါတယ်။အာရှပစိဖိတ်ဒေသမှာတရုတ်ရဲ့စီးပွားရေးနဲ့စစ်ရေးအင်အားကျူးထောင်လာမှုနဲ့မကြသေးခင်ကဖိလစ်ပိုင်နဲ့နယ်မြေအငင်းပွားမှုတွေမှာတရုတ်ကအတင်းရဲစွာပြောဆိုနေမှုတွေကအမေရိကန်နဲ့မဟာမိတ်တွေအတွက်ခေါင်းနှောက်ဆရာဖြစ်စေပါတယ်။တနင်္လာနေ့ကတရုတ်
ီရင်ကျူးကျော်မှုကြောင့်တင်းမာမှုတွေကိုထပ်မံမြင့်တက်စေခဲ့ပါတယ်။ဩဂတ်စ26ရက်နေ့မနက်ပိုင်းကအရှိတရုတ်ပင်လယ်ဒန်ဂျိုကျွန်းစုနာမှာတရုတ်စစ်တပ်ရဲ့ Y9 ကင်းထောက်လေယာဉ်က2မိနစ်ကြာကျူးကျော်ဝင်ရောက်ခဲ့ပြီးတဲ့နောက်ဂျပန်တိုင်းလေယာဉ်တွေပြန်တက်ခဲ့ရတယ်လို့အမေရိကန်ရဲ့အရင်းနှီးဆုံးမှအမိန့်ဖြစ်တဲ့ဂျပန်ဘက်ကပြောပါရတယ်။တရုတ်နိုင်ငံကြ ాయి ဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူလင်းကျန်းကတရုတ်ဟာသတင်းချက်လက်တွေစုဆောင်ပြီးအခြေအနေတွေကိုစစ်ဆင်နေကြောင်းနဲ့တရုတ်နိုင်ငံအနေနဲ့ဗန်နိုင်ငံရဲ့လေပိုင်နက်ကိုမှကျူးကျော်ဖို့မရွေးကြောင်းပြောပါရတယ်။ဒါပေမဲ့ဂျပန်အစိုးရပြောရေးဆိုခွင့်ရှိသူယိုရှိမာဆာဟာယာရှိကတရုတ်စစ်လေယာဉ်တွေကကျွန်တော်တို့ရဲ့ဝင်ဟင်ပိုင်နက်ကိုကျူးကျော်တာဟာအချုပ်ချာအနာကိုဆူဆူရွရွထိပါးနှောက်ရှက်ရုံနဲ့မကလုံခြုံရေးကိုပါချင်းချောက်တာပါ။ဒါကိုလုံးဝလက်မခံနိုင်ဘူး။ဂျပန်အနည်းမှာလက်တလို့တရုတ်ရဲ့စစ်ရေးလှုပ်ရှားမှုတွေထပ်တိုးလာမယ်အလားအလာရှိပါတယ်လို့သတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ဂျပန်ကအမေရိကန်နဲ့တရုတ်ရဲ့လှုပ်ရက်တွေအပေါ်စိုးရိမ်နေတဲ့တခြားနိုင်ငံတွေနဲ့ကာကွယ်ရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုမြင့်တင်လာတာကြောင့်တရုတ်ကစစ်ရေးသတင်းတွေရဖို့နဲ့ဂျပန်ကိုဖိအားပေးဖို့ဂျပန်ရဲ့လေကြောင်းကာကွယ်ရေးကွန်ရက်ကိုထောက်လှမ်းတာဖြစ်နိုင်တယ်လို့လေလာဆန်းစစ်သူတွေကပြောပါတယ်။တရုတ်လေယာဉ်အခုလိုကျူးကျော်ဝင်ရောက်လာတာကဇူလိုင်လကတရုတ်ရေပိုင်နက်ထဲကိုဂျပန်ဖြတ်သင်းမော့တပ်စီးဝင်ရောက်ခဲ့တာကိုလက်တုံးပြန်မှုတစ်စိတ်တစ်ပိုင်းဖြစ်တယ်လို့ယူမီယူရီသတင်းစာကတရုတ်ကွန်မြူနတီပါတီနဲ့ဆက်စပ်တဲ့သတင်းရင်းမြစ်တစ်ခုကိုကိုးကားပြီးဖော်ပြထားပါတယ်။လူမနေတဲ့ဒန်ချိုကျွန်းစုကဂျပန်တောင်ပိုင်းနာဂါဆာကီဒေသရဲ့ကမ်းလွန်အရှေ့တရုတ်ပင်လယ်မှာတည်ရှိတဲ့ကျွန်းငယ်လေးတွေဖြစ်ပြီးအငင်းပွားနယ်မြေတော့မဟုတ်ပါဘူး။ဂျပန်နဲ့တရုတ်ရေရင်တွေကတခြားနေရာဒေသတွေအထူးသဖြင့်တရုတ်ကတရောက်ရီကျွန်းလို့ခေါ်တဲ့အရှေ့တရုတ်ပင်လယ်ထဲကဆန်ကာကုကျွန်းတွေအနီးရေပြင်တွေမှာလည်းအခြေအနေတင်းမာနေတဲ့ဖြစ်ရပ်တွေဖြစ်နေကြပါတယ်။အဲဒီဒေသမှာတရုတ်ကကမ်းခြေဆောင်တင်းမော်တွေရေတပ်တင်းမော်တစ်စင်းနဲ့နျူကလ িয়ার ဆွဲရင်သုံးရင်ငုတ်တင်းမော်တောင်ပြန့်ကျက်ထားတယ်လို့ဂျပန်ကပြောခဲ့ပြီးဂျပန်ကကမ်းခြေဆောင်တင်းမော်တွေနဲ့တရုတ်ငါဖန်တင်းမော်တွေကြားထိတ်တိုက်ရင်ဆိုင်မှုတွေဖြစ်ပွားနေကြတာပါ။နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ကြကြတာဖြစ်ပါတယ်ဆက်လက်ပြီးတော့မြစီမဝါနော်သူမွှေကြီးပေးပို့ထားတဲ့ပြည်ရင်းစီးပွားရေးသတင်းတချို့ကိုနားဆင်ရမှာပါရှင်နိုင်ငံတကာအတိုင်အဝန်အနေနဲ့အာနာသိန်းစစ်ကောင်စီတပ်ကကျင်းပဖို့စီစဉ်နေတယ်ဘယ်ရွေးကောက်ပွဲကိုမှထောက်ခံပံ့ပိုးခြင်းအလင်းမပြုလုပ်ဖို့ကုလသမဂ္ဂဆိုင်ရာမြမအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မွထွန်းကတိုက်တွန်းလိုက်ပါတယ်ဒီရွေးကောက်ပွဲဟာပြည်သူတွေရဲ့ဒုက္ခတွေသာရှေးကြစီမှာဖြစ်တယ်လို့လည်းသူကဆိုပါတယ်နယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှာဩဂတ်စ်လ26ရက်နေ့ကစတင်ကျင်းပတဲ့ကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ UNFPA စည်းဝေးမှာဦးကျော်မိုးထွန်းကအခုလိုတောင်းဆိုလိုက်တာပါမြန်မာနိုင်ငံမှာရေရှည်တည်တံ့ခိုင်မြဲတဲ့ငြိမ်းချမ်းရေးတည်ငြိမ်ရေးနဲ့အေးချမ်းသာယာမှုထူထောင်နိုင်ဖို့အတွက်နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ဖို့လည်းအသင့်ရှိတယ်လို့ဆိုပါတယ်မြန်မာပြည်သူတွေရဲ့ဒုက္ခဆင်းရဲချုပ်ငြိမ်းစေဖို့သာမကဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုရှောင်လန်းရမှာနိုင်ငံတကာအတိုင်ဝန်းရဲ့ကူညီထောက်ပံ့မှုလိုအပ်တယ်လို့လည်းတန်မတ်ကြီးဦးကျော်မိုးထွန်းကပြောပါရယ်။ဩဂတ်စ်လ28ရက်နေ့ကကျင်းပရယ်ကုလသမဂ္ဂဖွံ့ဖြိုးမှုအစည်းအဝေး UNDP နဲ့ဆိုင်တဲ့အစည်းအဝေးမှာလည်းတန်မတ်ကြီးဦးကျော်မိုးထွန်းကတက်ရောက်မေးခွန်းပြောကြားခဲ့ရမှာနိုင်ငံတကာအတိုင်ဝန်းကထိရောက်တဲ့အရေးယူဆောင်ရွက်မှုတွေပြက်ကွက်နေတာကြောင့်မြန်မာပြည်သူတွေခံစားနေရမှုတွေဟာတစ်နေ့ထက်တစ်နေ့ပိုမိုဆိုးဝါးလာကြောင်းလက်ရှိမြန်မာနိုင်ငံရဲ့အခြေအနေဟာအလုံးစုံပြတ်သုံးနေပြီဖြစ်သလိုစစ်ကောင်စီရဲ့ညံဖျင်းတဲ့စီမံခန့်ခွဲမှုကြောင့်ပြည်သူတွေဒုက္ခဆင်းရဲခံစားနေကြရတယ်လို့ဆိုထားပါတယ်စစ်ကောင်စီကရွေးကောက်ပွဲမဖြစ်မနေလုပ်ပြီးထွက်ပေါက်ဖန်တီးနေတာကြောင့်စစ်ရှိန်ကိုမြင့်နိုင်သမျှမြင့်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကလည်းတိုက်တွန်းလိုက်ပြီးတော်လှန်ရေးအင်အားစုအားလုံးစုစည်းဖို့ဩဂတ်စ်လ28ရက်နေ့ကကျင်းပတဲ့အစိုးရအဖွဲ့အစည်းအဝေးတွင်ပြောကြားထားပါတယ်ရွေးကောက်ပွဲလမ်းကြောင်းကိုထောက်ခံသွားမယ်ဆိုတဲ့နိုင်ငံတချို့လည်းရှိနေတာကြောင့်စစ်ကောင်စီကရတဲ့နည်းနဲ့လှုံ့ဆော်မှဖြစ်တယ်လို့တစ်ဖက်ကလည်းစစ်ရှိန်မြင့်နိုင်သမျှမြင်ပြီးတစ်ဖက်ကလည်းနိုင်ငံရေးအရပြင်ဆင်ထားကြဖို့လိုအပ်မှဖြစ်တယ်လို့ဆိုပါရယ်။ဒါကြောင့်နိုင်ငံရေးဘက်မှလည်းနိုင်ငံသားရေးတန်တမာရေးအခြေအနေတွေအပြင်တော်လှန်ရေးအင်အားစုအသီးသီးရဲ့စုစည်းပြင်ဆင်မှုအခြေအနေတွေအုပ်ချုပ်ရေးကဏ္ဍတွေပါမကျန်ပြင်ဆင်ထားဖို့လိုတယ်လို့ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောပါရယ်။မြန်မာနိုင်ငံမှာပြည်လုံးကျွတ်တကောင်စီရင်ကောက်ယူပြီး2025ခုနှစ်မှာရွေးကောက်ပွဲကျင်းပမယ်လို့အာနာသိစစ်ကောင်ဆောင်ကပြောဆိုထားပေမယ့်ရွေးကောက်ပွဲကျင်းပမယ့်နေ့ရက်အတိအကျကိုတော့စစ်ကောင်စီကတရားဝင်ထုတ်ပြန်ပြောကြားထားတာမရှိသေးပါဘူးစစ်ကောင်စီကရွေးကောက်ပွဲကော်မရှင်ကတော့2025ခုနှစ်နိုဝင်ဘာလထဲမှာရွေးကောက်ပွဲလုပ်မှာဖြစ်လို့နိုင်ငံရေးပါတီတွေအနေနဲ့ရွေးကောက်ပွဲအတွက်လိုအပ်တာတွေကိုပြင်ဆင်ထားကြဖို့ရွေးကောက်ပွဲဝင်ပြိုင်ကြမဲ့နိုင်ငံရေးပါတီတွေနဲ့
ဩဂတ်စ်လ24ရက်နေ့ကနေပြည်တော်မှာတွေ့ဆုံချိန်မှာပြောကြားထားပါတယ်။လာအိုနိုင်ငံဗီယန်ချင်းမြို့မှာကျင်းပခဲ့တဲ့58ကြိမ်မြောက်အာဆီယံဝင်ကြီးများအဆင့်အစည်းအဝေးမှာထိုင်းနိုင်ငံရဲ့ယာယီနိုင်ငံသားရေးဝင်ကြီးမာရစ်ကကတိပေးထားတဲ့အတိုင်းထိုင်းဆိုရကမြန်မာနိုင်ငံအတွက်ဗက်ငွေကိုတန်တန်ဖို့ရှိတဲ့လူသားချင်းစာနာထောက်ထားရေးအကူအညီတွေကိုဩဂတ်စ်လ26ရက်နေ့မှာထပ်မံလှူဒန်းလိုက်ပါတယ်။ထိုင်းနိုင်ငံသားရေးဝင်ကြီးဌာနအမြဲတမ်းအတွင်းဝင်ကအေးရှေစင်တာအမှုဆောင်အရာရှိချုပ်ကိုထိုင်းနိုင်ငံဘန်ကောက်မြို့ကထိုင်းနိုင်ငံသားရေးဝင်ကြီးဌာနမှလွှဲပြောင်းပေးလိုက်တာဖြစ်ပါတယ်။အကူအညီလွှဲပြောင်းပေးတဲ့အခမ်းအနားကိုမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်အလကီယွန်ကီတီကွန်လည်းတက်ရောက်တာတွေ့ရပါတယ်။ပြီးခဲ့တဲ့ဇူလိုင်လ21ရက်ကနေ28ရက်နေ့အထိဗီယန်ချင်းမြို့မှာပြုလုပ်ခဲ့တဲ့အာဆီယံစည်းဝေးမှာဝန်ကြီးမာရစ်ကအခုလိုမျိုးအကူအညီပေးမယ်လို့ကတိပြုခဲ့တာဖြစ်ကြောင်းအမေရန်အတွင်းဝင်အက်စီရီကပြောကြားခဲ့ပါတယ်။အာနာသိမ့်ပြီးနောက်ပိုင်းမြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားရေးအကူအညီဖြစ်ထိုင်းနိုင်ငံကအမေရိကန်ဒေါ်လာ4000ကျွဲဘတ်ငွေ 15.95 တန်ပေးအပ်ခဲ့ပြီးဖြစ်တယ်လို့အမေရိကန်အတွင်းဝင် SRI ကပြောပါရယ်အဲ့ဒီထောက်ပံ့ငွေတွေကိုကုလသမဂ္ဂအေဂျင်စီတွေနဲ့နိုင်ငံတကာကြက်ချေနီအဖွဲ့တို့လို့နိုင်ငံတကာအဖွဲ့အစည်းတွေစီပေးအပ်ခဲ့တာဖြစ်ပါရယ်မြန်မာကိုလူသားချင်းစာနာမှုအကူအညီပေးနိုင်ဖို့ရှေ့ပြေးအစီအစဉ်ဆိုပြီးပြီးခဲ့တဲ့မတ်လတုန်းကထိုင်းနယ်ဆက်မဲဆောက်မြို့ကနေနယ်ဆက်ဖြတ်ကျော်ပြီးကရင်ပြည်နယ်တဲကတာမညနဲ့ပိုင်ကျုံပါဝင်ကျေးရွာတချို့ကိုလူသားချင်းစာနာမှုအကူအညီတွေပေးအပ်ခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာရှိတဲ့လက်လန်းမီဖို့ခက်ခဲတဲ့ဒေသတွေမှာနေထိုင်သူတွေစီကိုအကူအညီတွေပေးပို့နိုင်ဖို့အတွက် AHC စင်တာရဲ့ကြိုးပမ်းမှုတွေအတွက်အခုလိုအကူအညီကအထောက်အကူဖြစ်စေတယ်လို့လည်းထိုင်းဘက်ကပြောကြားထားပါတယ်။မြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာနောက်ထပ်အကူအညီတွေပေးဖို့ထိုင်းကဆုံးဖြတ်ထားပြီးဒီမှန်ချက်အောင်မြင်စေဖို့လက်တွဲပေါ်တွေအများကြီးနဲ့အကောင့်ထွေဖော်သွားမှာဖြစ်တယ်လို့အမြဲတမ်းအတွင်းဝင် SRI ကပြောပါတယ်။ထိုင်းနိုင်ငံဟာမြန်မာနိုင်ငံအတွင်းနိုင်ငံရေးအကြက်တဲတွေနဲ့စစ်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်လာကြသူတွေကိုအဓိကလက်ခံပေးနေရတဲ့အိန္ဒိယနိုင်ငံဖြစ်ပြီးထိုင်းမြန်မာနယ်စပ်ဒုက္ခသည်စခန်းတွေမှာမြန်မာဒုက္ခသည်တိမ်းနဲ့ချီခိုးလုံနေကြဆဲဖြစ်ပါတယ်။မြန်မာပြည်တွင်းမှာရှိတဲ့ကုလသမဂ္ဂအေဂျင်စီတွေနဲ့အာဆီယံအဖွဲ့တို့အနေနဲ့လူသားချင်းစာနာမှုနိုင်ငံတကာအကူအညီတွေကိုအာဏာသိမ်းစစ်ကောင်စီကနေတဆင့်မပေးအပ်ကြဘူးအမျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်အဖွဲ့အစည်းတွေကတိုက်တွန်းထားပါတယ်ပြည်ရင်းသတင်းပေးပို့ချက်ကနာဆင်ခဲ့ကြတာပါဆက်လက်ပြီးဒီကနေ့ရရှိထားတဲ့ကုန်စည်နှုန်းရွှေစည်းငွေစည်းတွေကိုမြစီမဝန်တော်ကကိုမြတ်သူရာကပြောပြပေးမှာပါရှင်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလက်လက်နှုန်းတွေကတော့ American Dollar ကို6,000သတ်မှတ်စေ2,100ကျပ်ပြင်ပပေါက်စေ9,800ကျပ်စင်ကာပူ Dollar ကို6,000သတ်မှတ်စေ1,612.2ကျပ်ပြင်ပပေါက်စေ4,345ကျပ်ဥရောပတယူရိုကို6,000သတ်မှတ်စေ2,348.1ကျပ်ပြင်ပပေါက်စေ6,325ကျပ်ထိုင်းဘတ်တစ်ပတ်ကို6,000သတ်မှတ်စေ61.819ကျပ်ပြင်ပပေါက်စေ166.69ကျပ်မလေးရှားဒရင်ကစ်ကို6,000သတ်မှတ်စေ482.68ကျပ်ပြင်ပပေါက်စေ1,300ကျပ်ပေါက်စေရှိပါတယ်ပေါ်ပြပါငွေလက်လက်နှုံးတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစည်းနှုံးတွေကတော့အခောက်ရွှေတစ်ချက်သားကိုရွှေကုန်သည်အသင်းသတ်မှတ်စေ49,592ကျပ်ပြင်ပပေါက်စေ83,000ကျပ်15ဘေးတစ်ချက်သားကိုရွှေကုန်သည်အသင်းသတ်မှတ်စေ459,980ကျပ်ပြင်ပပေါက်စေ68,500ကျပ်ပေါက်ဈေးရှိပါတယ်။ပေါ်ပြပါရွှေစင်းနှုံးတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီဈေးနှုံးတွေကတော့ဒီဇယ်တလီတာကို2,610ကျပ်ပရီမီယံဒီဇယ်တလီတာကို3,200ကျပ်အောက်တိန်92တလီတာကို2,955ကျပ်အောက်တိန်95တလီတာကို3,115ကျပ်ပေါက်ဈေးရှိပါတယ်
ဖော်ပြပါ73စီစဉ်နှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစာအုပ်စီစဉ်နှုန်းတွေကတော့စာအုပ်စီတပိတ်သားကိုစစ်ကောင်စီတတ်မှတ်စီ9,980ကျပ်၊ပြင်ပပေါက်စီ15,500ကျပ်ပေါက်စီရှိပါတယ်။ဖော်ပြပါစဉ်နှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။ဒီမှာဝန်တော်သားကိုမြတ်သူရာပေးပို့ထားတဲ့ဒီကနေ့ရဲ့နောက်ဆုံးရကွန်ဆီနိုတွေကိုနားဆင်ခဲ့ကြရတာပါဆက်လက်ပြီးမြစီမာကထုတ်လွှင့်တင်ဆက်လျက်ရှိတဲ့ຫນွေဦးတော်လံအောင်ပွဲခန့်ဆောင်မကန္နာအစီအစဉ်ကိုထုတ်လွှင့်သွားမှာဖြစ်ပါတယ်ဒီနေ့မှာတော့ပုံမှုဆိုးဝါးရှုပ်ထွေးလာတဲ့ရခိုင်ဒေသစီရင်ပရိပခအကြောင်းဆောင်မကိုမမေသူကပြောပြပေးမှာပါရှင်လွန်ခဲ့တဲ့9နှစ်ကရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့မြန်မာစစ်တပ်ရဲ့နေမည်ရှင်းလင်းရေးဆက်စင်ရေးကာလတွေမှာတိုင်းနဲ့ချီရဲရိုဟင်ဂျာတွေအိန္ဒိယဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုထွက်ပြေးခဲ့ရပါတယ်။2019ခုနှစ်မှာဖြစ်ပွားခဲ့တဲ့ဒီဖြစ်ရပ်ဟာအခုချိန်ထိဖြေရှင်းလို့မရသေးတဲ့အပြင်တကြောပြန်တိုက်ပွဲတွေကြောင့်နောက်ထပ်တိုင်းချီရဲရိုဟင်ဂျာတွေအခက်အခဲမျိုးစုံပြဿနာပေါင်းမျိုးစုံနဲ့ရင်ဆိုင်နေကြတယ်ဆိုတာကိုဒေသအတွင်းနဲ့ကမ္ဘာသတင်းမီဒီယာကဖော်ပြကြပါတယ်။လက်ရှိဖြစ်ပွားနေတဲ့အာရခတတော် AA နဲ့စစ်ကောင်စီတပ်တွေရဲ့တိုက်ပွဲတွေကြားမှာရိုဟင်ဂျာအချို့သေဆုံးမှုတွေရှိနေပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးတိမ်းရှောင်သူတွေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကလက်မခံတဲ့အတွက်နေဆက်မြင်ပေါ်မှာထိတ်တလန့်တဲ့နေရသူတွေဒုက္ခသည်စခန်းတွေမှာခိုလုံခွင့်ရဖို့ကြိုးပမ်းနေသူတွေနဲ့နေစဉ်နဲ့အမျှတိုးပွားနေပါတယ်အေးနဲ့စစ်ကောင်စီကြားပြင်းထန်တဲ့တိုက်ပွဲတွေဖြစ်ပွားနေချိန်မှာလူမျိုးစုတွေကြားခွဲခြားဆက်ဆံမှုတွေပိုများလာတာသတင်းအမှားဖြန့်နာတွေလည်းရှိနေတဲ့အတွက်ရခိုင်ဒေသမှာစစ်ပောင်ကျယ်ပြန့်လာတဲ့အမျှပိုပြီးရှုပ်ထွေးလာတဲ့အခြေအနေတရက်နဲ့ရင်ဆိုင်နေကြရပါတယ်AA ရဲ့ရခိုင်ပြည်နယ်ဆက်စင်ရေး6လကျော်ကလာရဲမှာရခိုင်ပြည်နယ်ထဲကမြို့နယ်6မြို့နဲ့ချင်းပြည်နယ်ကပလဝမြို့နယ်တွေကိုသိမ်းပိုက်ထားပါတယ်။အခုဆိုရင်ရိုဟင်ဂျာအများစုနေထိုင်တဲ့ဘူတီတောင်နဲ့မောင်တော်မြို့နှစ်မြို့အနက်ဘူတီတောင်ကို AA ကနောက်ဆုံးသိမ်းပိုက်နိုင်ခဲ့ပါတယ်။မောင်တော်ကတော့နှစ်ဖက်တိုက်ပွဲတွေဆက်ဖြစ်နေပြီးမကြာခင်မှာ AA ထိန်းချုပ်မှုအောက်ခြေပေါ်နိုင်နေဆိုတဲ့သုံးသပ်မှုတွေလည်းရှိနေရပါ။ဒီလိုစစ်ပောင်တွေကျယ်ပြန့်လာတဲ့အမျှဒေသခံစစ်ပေးဆောင်အရေးအတွက်လည်းတနေ့ထက်တနေ့ပိုများလာပြီးစားနေရိတ်ခါနဲ့စေဝါပြက်လက်မှုနဲ့လည်းရင်ဆိုင်နေကြရပါတယ်။ရခိုင်ပြည်နယ်မှာတနေ့တခြားအရှုံးများလာတဲ့စစ်ကောင်စီတပ်တွေဟာမြေလှမ်းစနစ်ကိုကျင့်သုံးလာပြီးမြို့အဝင်အထွက်တံတားတွေကိုဖျက်ဆီးရာလမ်းပန်းဆက်သွယ်မှုဖျက်တောက်တာစားနေရိတ်ခါနဲ့စေဝါတွေကိုတနေ့ရက်နဲ့တနေ့ရက်တည်ယူပို့ဆောင်ခွင့်ပိတ်ထားပါတယ်။အေးနဲ့ဆက်သွယ်ရဆိုတဲ့အကြောင်းပြချက်နဲ့ဒေသခံအများအပြားကိုလည်းဖန်ဆီးထားပါတယ်။စစ်ကောင်စီတပ်ထဲမှာအလံပြူထောင်လက်နက်ချသူတွေအိန္ဒိချင်းအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုထွက်ပြေးသူတွေထောင်ချီရှိလာတဲ့အတွက်ရိုဟင်ဂျာတွေကိုအတင်းအဓမ္မစစ်သားအဖြစ်စုဆောင်းတာအေးကိုကန့်ကွက်တဲ့ဆန္ဒပြပွဲတွေဖန်တီးရရိုဟင်ဂျာတွေကိုအဓမ္မစစ်မှုထမ်းခိုင်းပြီးတိုက်ပွဲတွေမှာဝင်တိုက်ခိုင်းတာအကြမ်းဖက်အဖွဲ့လိုသတ်မှတ်ထားတဲ့အာရခန်ရိုဟင်ဂျာကယ်တင်ရေးတပ် ARSA ကိုမဟာမိတ်လှုပ်ပြီးစစ်ကောင်စီတပ်တွေနဲ့အတူဝင်တိုက်ခိုင်းလာတာကရခိုင်ဒေသမှာနေထိုင်ကြတဲ့အတိုင်းဝိုင်းနှစ်ခုကြားပိုပြီးရှုပ်ထွေးလာပါတယ်ဒီလိုပါဝင်ပတ်သက်နေတဲ့အကြောင်းကိုလည်းသတင်းမီဒီယာတွေမှာဓာတ်ပုံမှတ်တမ်းတွေနဲ့တကွတွေ့မြင်နေကြရပါတယ်။ဒါပေမဲ့စစ်ကောင်စီကတော့ဒီသတင်းတွေကိုအမြဲလိုညှင်းဆိုပါတယ်။ဒီကိစ္စဟာရခိုင်ပြည်နယ်ထဲမှာရှိတဲ့အတိုင်းအဝိုင်းတွေကြားလူမျိုးစုတွေအကြားယုံကြည်မှုပြပြအောင်လူမျိုးရေးမုန်တိမှုတွေပိုများလာအောင်စစ်ကောင်စီရဲ့နောက်ဆုံးကြိုးပမ်းချက်တည်းရဖြစ်ပါတယ်။ဒီကြားထဲမှာဩဂုတ်5ရက်နေ့ကနတ်မြစ်ကမ်းမှာနေဆက်ဖြတ်ကျော်ဖို့စောင့်ဆိုင်းနေတဲ့ရိုဟင်ဂျာတွေဒရုန်းတွေနဲ့တိုက်ခိုက်ခံရတာကြောင့်ရိုဟင်ဂျာရှာနဲ့ချီတေဆုံးခဲ့တယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေပါတယ်ဒီလိုရိုဟင်ဂျာတွေအစုလိုက်အပြုံလိုက်တိုက်ဆုံခဲ့ရတဲ့ကိစ္စကိုဘသူကတက်ခိုက်တယ်ဆိုတာကိုတိတိကျမသိရသေးပေမဲ့အေးနဲ့စစ်ကောင်စီနှစ်ဖက်စလုံးကသူတို့လုပ်တာမဟုတ်ဘူးလို့ညှင်းဆိုထားပါတယ်
Majaking and Rohinzari Amyasu Nitanya, Puti down in Mount Dom Munari Dema, Napata Puri, Pientan, Nijema, Rohinza Ayatari, Tigai, Tisona, Nainu Misho, Piasi, Kayanari, Shigabari, Rohinza Atawanga Tapola at the Tensagari, Aja, Soy, Puripakari, Tema, Thro and Nine, Po, we Pimata, the Kaikaniari, Lupioso, Nijalari, Shibari, and to the Piasakam, Nitari, and Nine, Rohinzari go Luda, Time Pit, Donchani, Aha, Lumuy, Pata, Puripakari, the top them, Telanine, Gisa, Tibari. Tajang, Rakhine Pinema, eat my care and name me, Pomo Miabialane, and Mia Rakhine see, Pribakaha, Pomo show to Lavare. Sigal Sigale, a time wine a patcher, a mom meet out with the ball, last able pandini a drawer. The job yan, Lumuri Pribakari, Pilamala, Sura, Soyin Pueb Tabare. Rakhine Sinama, a show me near the Dijan Sainiane, and a thing Sigal Siha, Arakato, e go Takaipo a drawer. Rakhine Rohinza getting it at ERS ego, Chinka carry a jar. Put it down, Munema, Rohinza Muslim Konyang, as ego, Sagamsi got the Nan Big Town, eh? The Nan Bison BNR ERS in a Puba me see it, Lushamuri, locate out. Bumunline went on us, Sonata Sally and Nigga, put it down, Muma. The diplomat in Hanan Grisson Yama, when camp your jacket at the body. Bumunline went on her. Put it down at his side, they in Mudia Pippi, Tama, Mila Sakonia Niga, Lenna Chaka to Pippari. Sapio Duga, put it down, Yuga, Lune, Enrigo, Misho, who is the county Daga, and Yashi, Din Amone, Sepa, Yalo, Joni Daga, Boji, Kaminsoga, Sagansi Tatarine, Muslim and the Gainrigo, say Kainke, Lule, Subari. Did the day has the county that we are near, did that can ruin Jarigo, change help be a day Arama, Simu, Tankini day. Rakhine Dida Machine, a Taiwan Nakuja, Lumu, Bribakapi, and Pandini, Surago, Minta, Tenda, she's the day at the day, Tibari. Rakhine Dida Ma says, Unit the cool of Saint Pipiani, Rakhine Rohinjari, Majile, Muriha. เออเออตองเต็นล่ะเลยเสียน่ะเต็มบีหนอกไปมาหน่วยถ้วยหมู่ริเปลี่ยนเลยยาชีเก็บไปทาใบแม้2023โนเวมเบอร์21มาสะเต็งเกเรเอเอเอไต้ซวนจีริจาวสกาวซีเยอไคมา 路面查瑞也一一个三只呢，三那边围围个猪改呢，路面上面有一家一些阿西个的铺，一只队个，不等那波子昂六大瑞西拉巴的，阿那边个人都没有听嘛，瓦拉偏起穆瑞，谁得是先一瑞个，就朝龙六开巴的，多多听就他的，瓦拉偏米迪亚瑞个就是阿蒙斯个呢，他听阿马偏起穆瑞个六开的，苏拉个阿龙阿对面尼查亚巴的。 ตามายงานนี้ติงงานสาติมาชูจาบูสุเรอเชฮาตามายเนี่ยติงงานสาจะคู่บาเบสุเรอสุดจะคู่ชีบาเร่ยามานั่งยามมาอโมงสกาเรจาวเตียงเนี่ยเตียงอตายวันจะคู่เนี่ยจะคู่จาลุมโยจะโยเนี่ยจะโยจามงตีมูเร่ปริบคารีจงเกจายาบีพิบาเร่ถ้าเจ้าเนี่ยพิจารีอันนี้เนี่ยที่ติงงานสาเรกันเนี่ยลุมโยยมงตีมูอโมงสกาพิโยสุมูท่าเจ้าดูเร่มาจายาอังสิจันนัยมุลูบาเร่ ลุมโยผ่าตาอตาอย่างสารีโกเฉยผิวเร่งารุเนมาดูดูสุเร่แควชาตั้มมั่มมูริโกเปียโยสินายอังจูบันอาทุตเตมารีและชีโจนียาเร่ปิตนารีโกรักษาจิตามานิทันจาเร่อตายวายอาลงาลูตาแซมูซานาเทชิมูเนอดูเคเชนัยมาตาสกามซีเอตุยเควผิวหาโกจะจะขนาดมาเทปารี สำหรับบีบัสสังกานีเนี่ยสัตว์มีมีนจะสิ่งของทุเรียนต่อมาว่าดีรับมาโรอียาวรีมาต้องแต่งยิ่งสีนางเงี้ยมีนจะดูในประเด็นบีสัตว์มีมีนทาจะกดดันสัตว์มาเพียบไปเลยเช่น มิงลาวาเช่นปัตมาสงเนี่ยที่อียาวรีมาต้องแต่งงูปลุมิวสามปีรอเพื่อสิทาเพลเลยเราเปล่าที่แต่งงาเป็นยามาที่ไซทาเลสุราเนปัตตาปีรอปลุกยาเรตัยดาลาวที่เปียบยาปีสิจมาเร่โอ้มิงลาวาเช่นเราอียาวรีมาต้องแต่งงูปลุกเชปอลาดาเลสุลูจิโนยินดาท้องเดซเซตคุดีรู้ยุเชติมอคาร์เรสุยากุสิตาการีปีรออนาเตย์ไลปีเรนเอาไปมาอีเซอนาเชียงวามันนี่รู้จาเรียอียาวรี ใจดาริอารมณ์บ่ปีกันนี่พี่เราจันนรุอิวที่ดาริมาสิ่งนั้นดีดีตัวยาวพี่เราเตจ่าเลยเตพี่เราสิจังดีดีมาตาวันทันสองยากันนี่พี่เราคุณที่นี่จันนรุตอนนี้รู้ว่าเชียร์จันนรุที่แต่ยังจะพูดปอบบุลรู้อะไรเชียร์มาจันนรุนัทเอาเนื้อเส้นตรงกูเนี่ยออกกำลังเนื้อเส้นแต่ยังนี่มาจันนรุกาวยวันที่ทานากาเตียวเนี่ยจันนรุ
ဒီတိုင်ရင်ကိုဖွဲ့စည်းလိုက်ရဖြစ်ပါတယ်အဲ့တော့ပထမတော့ကျွန်တော်တို့ဟင်္သာခရိုင်တိုင်ရင်နှစ်အနေနဲ့ကျွန်တော်တို့တိုင်ရင်ကိုကျွန်တော်တို့ register လုပ်ပြီးတော့ကျွန်တော်တို့ဟိုတည်ထောင်ခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က AR တိုင်းလုံးကလူငယ်တွေစုပေါင်းပြီးတော့ဖွဲ့စည်းထားတာဖြစ်တဲ့အတွက်ကျွန်တော်တို့အဲ့တော့ခရိုင်တစ်ခုရဲ့နာမည်ကိုကျွန်တော်တို့သုံးထားတဲ့စာလို့ရှိရင်အဲ့တော့ရဲဘော်အားလုံးပါဝင်တဲ့ AR တိုင်းသားAR တိုင်းကရှိနေတဲ့တော်လိုင်းသမားတွေအားလုံးကိုကိုစားပြုစေခြင်းနဲ့စေတနာနဲ့ကျွန်တော်တို့ AR တွေအမှတ်သုံးတိုက်ရင်းဆိုပြီးတော့ကျွန်တော်တို့ဒီလိုခေါ်တွင်ပြီးတော့ကျွန်တော်တို့ AR တွေအမှတ်သုံးတိုက်ရင်းကိုကျွန်တော်တို့ဆောင်ရွက်ပြီးတော့ကျွန်တော်တို့တည်ထောင်ခဲ့တာဖြစ်ပါတယ်အခုဒီကျွန်တော်တို့ဒီထောင်တဲ့နေရာကတော့ကျွန်တော်ဟိုတက်မ6နင်းမြေတဲကနေပြီးတော့တတိတဲပြီးတော့ကျွန်တော်တို့ဆောင်ရွက်လာခဲ့ကြတာဖြစ်ပါတယ်ဗျဒါပေမဲ့အခုကျွန်တော်တို့တိုက်ရင်းဒီကျွန်တော်တို့ရောက်ရှိနေပြီးတာဝန်ကျနေတဲ့နေရာကတော့မုံဒေတာပတ်ဝန်းကျင်စစ်တောင်းမြေဝမ်းဘေးနားမှာရှိနေတဲ့မှာကျွန်တော်တို့ရဲ့လှုပ်ရှားနေမြေဖြစ်ပါတယ်ဗျာအရာရီမှာတုံးတက်ရင်နှစ်ပတ်လည်နေနဲ့ပတ်သက်ပြီးတော့လူမှုကွန်ရက်မှာလည်းတင်ထားတာကိုတွေ့ရတယ်ဆိုတော့ဒီပွဲလှုပ်ဖြစ်ခဲ့တဲ့ပုံနဲ့ပတ်သက်ပြီးတော့လည်းရှင်းပြပေးပါအောင်ရှင်ကျွန်တော်တို့ဒီ AR တိုင်ရင်တုံးနှစ်ပတ်လည်နေကျွန်တော်တို့ဆောင်ရွက်ရတဲ့ရည်ရွယ်ချက်ကတော့ရှင်းပါတယ်ဗျာလူတူတူတယောက်ရဲ့ဟိုမွေးနေ့ကိုပဲကျွန်တော်တို့နှစ်ပတ်လည်နေ့ပေါ့ကျွန်တော်တို့မွေးနေ့ကြရောက်တိုင်းကြရောက်တိုင်းမှာကျွန်တော်တို့ဒီလိုအမှတ်တရနေ့တွေကျင်းပနေကြတာဖြစ်ပါတယ်ကျွန်တော်တို့အနာဂတ်အတွက်ဆူတောင်းပေးတာမျိုးတွေအနာဂတ်ကမျှော်လင့်ချက်တွေကျွန်တော်တို့ချပြတာမျိုးတွေရှိတယ်လို့ကျွန်တော်တို့အေယာဝတီမှတ်တုံးတိုင်ရတော့အများပြည်သူတွေရဲ့မျှော်လင့်ချက်နဲ့ဖြစ်ပေါ်လာတာဖြစ်တဲ့အတွက်နိုင်ငံရေးရည်ရွယ်ချက်နဲ့ကျွန်တော်တို့ပေါက်ပွားလာတာဖြစ်တဲ့အတွက်ဒီကျွန်တော်တို့တစ်နှစ်ပြည့်တဲ့အခမ်းအနားမှာကျွန်တော်တို့ဒီနေ့ရဲဘော်အသစ်တွေရဲဘော်အဟောင်းတွေအားလုံးကကျွန်တော်တို့ဖြတ်တန်းလာတဲ့ပြသလာခဲ့ရတဲ့အခက်အခဲတွေပြဿနာတွေနောက်မျှော်လင့်ချက်တွေရင်မှန်းချက်တွေကိုကျွန်တော်တို့ဒီမွေးနေ့မှာကျွန်တော်တို့ရဲဘော်အားလုံးကိုကျွန်တော်တို့မိတ်ဆက်ပြောကြားတာတွေဖြစ်ပါတယ်အနာဂတ်ကမျှော်လင့်ချက်တွေကိုကျွန်တော်တို့မိတ်ဆက်ပြောကြားတာဖြစ်ပြီးတော့အားလုံးကပျော်ပျော်ရွှင်ရွှင်နဲ့ကျွန်တော်တို့သွားမယ်အနာဂတ်အတွက်ကိုကျွန်တော်တို့တန်ဋိဌာန်ချရတဲ့ပွဲလို့ပြောရင်တော့ရပါတယ်ဗျတရင်အနေနဲ့ AR တိုင်းရဲ့စည်ရေးနိုင်ငံရေးနဲ့ပတ်သက်ပြီးတော့ရည်မှန်းထားချက်ဘယ်လောက်ရှိလဲကျွန်တော်တို့ညီမန်းချက်ကတော့ကျွန်တော်တို့ရှင်းပါတယ်ဗျကျွန်တော်တို့ကကျွန်တော်တို့ AR တွေမှတ်သုံးတက်ရင်ဖြစ်ပေါ်လာတာကကျွန်တော်တို့လူတူတယောက်ရဲ့ကျွန်တော်တို့ကလိုအပ်ချက်အရာဖြစ်ပေါ်လာတာမဟုတ်ပါဘူးကျွန်တော်တို့ဒီမြန်မာတိုင်းနိုင်ငံလုံးရဲ့ရှိတဲ့လိုအပ်ချက်အရာကျွန်တော်တို့ဖြစ်ပေါ်လာတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့မှာအစိုးရရှိတယ်ကျွန်တော်တို့မှာကျွန်တော်တို့ကာကွယ်ဝင်ကြီးဌာနတွေရှိတယ်အဲ့ဒီအစိုးရတွေအဲ့ဒီဝင်ကြီးဌာနတွေရဲ့ပြောင်းလဲချက်ကကျွန်တော်တို့ AR တွေအမှတ်သုံးတက်ရင်ပြောင်းလဲချက်ပါပဲအဲ့ဒီနေ့ကျွန်တော်တို့ဆရာနာရှင်ပြုတ်ကြရေဖက်ဒရယ်ဒီမိုကရေစီပေါ်ပေါက်ရေးဆိုတဲ့ရည်ရွယ်ချက်ကိုကျွန်တော်တို့ကအဆုံးတိုင်ဒီသွားဖို့ကျွန်တော်တို့အရာဝီမှာသုံးတိုင်ရင်မှာဒီတန်တိုက်တန်နဲ့အညီကျွန်တော်တို့ဖွဲ့စည်းထားတာဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ဒီထီရောက်အောင်သွားကြမှာပါပြည်သူတွေရဲ့ပြည်သူခုခံကာကွယ်စစ်မှာပြည်သူတွေအားလုံးပါဝင်ပြီးတော့ပြည်သူတွေနဲ့အတူကျွန်တော်တို့ပြည်သူလွတ်မြောက်ရေးကိုဆောင်ရွက်သွားဖို့တန်တိုက်တန်ဟာကျွန်တော်တို့ရဲ့အရာဝီမှာသုံးတိုင်ရင်ရဲ့တန်တိုက်တန်ပဲဖြစ်ပါလေဗျလက်ရှိဒီစည်ရေးနိုင်ငံရေးလှုပ်ရှားမှုတွေနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါဦးဟုတ်လက်ရှိကျွန်တော်တို့ဒီတန်းဆောင်နေရတဲ့စည်ရေးနိုင်ငံရေးအခြေအနေကတော့ကျွန်တော်တို့ကစစ်ဒေသတီးတီးကတာဝန်ပေးချက်အရကျွန်တော်တို့ဆောင်ရွက်နေရတာဖြစ်ပါတယ်မာဝင်းနေတပူပေါင်းဆောင်ရွက်နေရတာရှိပါတယ်ကျွန်တော်တို့ဒီနေ့ဒီကျွန်တော်တို့မုံဒေသပေါ့စစ်တောင်းမြေဝမ်းပတ်ဝန်းကျင်မှာရှိနေတဲ့ကျွန်တော်တို့အနည်းသုံးပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့မုံမြို့သိန်းတိုက်ပွဲခွန်သုံးတိုက်ပွဲလို့အစားသဖြင့်ပေါ့ကျွန်တော်တို့အခုဒီမကြာသေးခင်ကကျွန်တော်တို့ဖာပွန်တိုက်ပွဲလို့နေရာမျိုးတွေမှာကျွန်တော်တို့ဒီလိုတွေနဲ့ကျွန်တော်တို့မြေပြင်မဟာမိတ်တွေနဲ့ပူးပေါင်းဆောင်ရွက်ရတာရှိပါတယ်ကျွန်တော်တို့အောင်မြင်မှုတွေရှိခဲ့သလိုနောက်တစ်ချက်ကလည်းကျွန်တော်တို့ဘက်မှာလည်းအထူးအကူတွေရှိပါတယ်ဗျဒါကတော့စစ်ရဲ့သဘောတရားလို့ပဲကျွန်တော်တို့ပြောရမှာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာတာဝန်ယူထားရတဲ့ရန်သူတွားရလမ်းကြောင်းတွေဖြတ်တောက်ရတာတို့ကျွန်တော်တို့ကာကင်းဖြတ်ကင်းတွေကျွန်တော်တို့ဆောင်ရွက်ရတဲ့နေရာမှာကျွန်တော်တို့ထိတွေ့မှုတွေလည်းမြောက်များစွာရှိခဲ့ပါတယ်ဗျအဲ့ဒါတွေကိုလည်းကျွန်တော်တို့ကဒီကမဟာမိတ်တွေနဲ့ကျွန်တော်တို့စစ်ရဲသားကအဆင့်ဆင့်တာဝန်ပေးမှုရကျွန်တော်တို့ဆောင်ရွက်နေရတာတွေတော့ရှိပါတယ်ဗျဘလို့အခက်အခဲတွေရောဒီတည်ရင်ဘက်ကကြုံတွေ့နေရတာမျိုးတွေရှိနေလဲရှင်အဲ့ဒီကြုံတွေ့နေရတဲ့အခက်အခဲနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဗျာကျွန်တော်တို့စစ်ဒေသတာဝန်ခံပြောသလိုပဲကျွန်တော်တို့ကအရာရာအဆင်ပြေနေတော်လိုင်းရင်းဆိုတာဖြစ်မလာဘူးလို့ဟိုပြောရမှာလို့ပါပဲဗျကျွန်တော်တို့မှာဒီမြန်မာနိုင်ငံတနိုင်ငံလုံးမှာလိုအပ်ချက်တွေအခက်အခဲတွေပြဿနာတွေပေါ့ကျွန်တော်တို့ကရှိနေလို့ကျွန်တော်တို့ AR မှတ်သုံးတိုက်ရင်းဆိုတာကျွန်တော်တို့ပေါ်ပေါက်လာရတာဖြစ်ပါတယ်ဗျအဲ့တော့အထူးသဖြင့်ပြောရမယ်ဆိုရင်တော့ဒီရုပ်ဝတ္ထုပိုင်းဆိုင်ရာကျွန်တော်တို့လိုအပ်ချက်တွေဆိုရင်တော့ကျွန်တော်တို့ကတော်လိုင်းရေးဆိုတာဒါလူတွေနဲ့စုစည်းပြီးတော့ဆောင်ရွက်ရတာကိစ္စဖြစ်ပါတယ်ဗျအဲ့ဒီဆက်ဆက်တဲ့အရာအားလုံးကကျွန်တော်တို့ရဲ့အခက်အခဲလိုအပ်ချက်တွေပဲဖြစ်ပါတယ်အထူးသဖြင့်ရိခါအဲ့ဒါတိုက်စင်မှုလက်နက်အပိုင်းတွေအပိုင်းတွေနဲ့ကျွန်တော်တို့ဒီစစ်စင်ရေးလိုအပ်ချက်တွေအများကြီးပါစေဝါ
uniform siwa asabo, jono ru tua ilai sim piwu asa agolo tabu lanjang niya sa jono ru ma keke biatana ri jono ru jolo abiro jono ru sangyuan niya rari siwa re dari yaro keke dihari ro jono ru pipie zong au yama jono ru sangyuan me sura mo bene jono ru yasi de chini bo ma mudi biro le jono ru i jono ru ye emoria ni biro jono ru bu tau pan nai ne ari ne pitu kungi rari ne jono ru shise tua ni raro siwa re tapi ne dari ya pipie zong ne hari ro mo bau jono ru ai keke ru jono ru jolo abiro.တော်နေရတာဖြစ်ပါတယ်ဗျ။တော်လိုင်းနဲ့ပတ်သက်ပြီးတော့လူမှုကွန်ရက်ပေါ်မှာဒီ ARA တိုင်းကိုဝေဖန်နေတာမျိုးတွေလည်းရှိတယ်ဆိုတော့ဒါနဲ့ပတ်သက်လို့ရောတယင်းဘက်ကဘာပြောချင်တာမျိုးရှိမလဲ။တကယ်တော့ ARA အကြောင်းကိုကောင်းကောင်းမသိတဲ့သူတွေပြောရတဲ့စကားလိုပဲကျွန်တော်တို့ကပြောချင်ပါတယ်ဗျ။ဘာဖြစ်လို့ကျွန်တော်တို့ ARA တိုင်းကျွန်တော်တို့လက်ကြားပါတယ်။ social media တွေမှာအဲ ARA ကိုဒလန်ဝီတို့ဘာလို့ကျွန်တော်တို့ပြောပြီးတော့နေကြတာတွေရှိပါတယ်။တကယ်ကြတော့ကျွန်တော်ကပြန်ပြီးတော့အဲ့ဒီစကားကိုကျွန်တော်ပြန်မေးခွန်းထုတ်ရမယ်ဆိုလို့ရှိရင်တခုပါမပေါ့တနိုင်ငံလုံးမှာ EAO ERO တွေမှာရှိနေတယ်ကျွန်တော်တို့မြေပြင်မဟာမိတ်တိုင်းရင်တပ်ဖွဲ့တွေမှာရှိနေတာကျွန်တော်တို့ ARV သားမရှိတဲ့တိုင်းရင်တပ်ဖွဲ့တခုတော်လန်ရေးတခုရှိရင်ကျွန်တော်တို့တက်တည်ပြပါလို့ပဲကျွန်တော်တို့ပြောချင်ပါတယ်အဲ့ဒါဒီနေ့တော့ကျွန်တော်တို့ဒီ ARV ကတော့တကယ်တော့ရေမြင်အနေထားအရကျွန်တော်တို့မှာဒီ14မြင်းဆောင်ဆိုတာ1မြင်းဆောင်ကနေပြီးတော့ကျွန်တော်တို့14မြင်းဆောင်ပေါ့ကျွန်တော်တို့ပထဝီနေထားရတော်တော်စစ်စင်ရေးလုံးကခက်ခဲတဲ့နေရာဒေသဖြစ်တဲ့တွေ့ကျွန်တော်တို့ရတဲ့နေရာမှာအဲကျွန်တော်တို့ရောက်တဲ့အရက်မှာကျွန်တော်တို့တွေတော်လိုင်းရေးလုပ်နေတာရှိပါတယ် ARD ရဲ့မျှော်လင့်ချက်တွေကတော့ကျွန်တော်တို့အများကြီးပဲရှိပါတယ်အဲ့ဒီမျှော်လင့်ချက်အတိုင်းပြည်သူမျှော်လင့်ချက်အတိုင်းကျွန်တော်တို့ဒီနေ့နိုင်ငံရေးစီရေးရမျှော်လင့်ချက်အတိုင်းကျွန်တော်တို့ ARD သားတွေတနေ့ဒီချိန်မှာ ARD တိုင်း ARD တမိုင်းရမရိုင်းဘူးဆိုတော့တက်တီကျွန်တော်တို့ပြနိုင်မှုကျွန်တော်တို့စူးစမ်းနေတာဖြစ်ပါတယ်ဗျ။ထပ်ပြီးတော့ဖြည့်ဆွက်ပြောချင်တာမျိုးရှိရင်လည်းပြောပြပေးပါအောင်ရှင်။ဖြည့်ဆွက်ပြောချင်တာကတော့ဗျာကျွန်တော်တို့ကကျွန်တော်တို့မြန်မာနိုင်ငံမှာမြန်မာတိုင်းနိုင်ငံလုံးမှာအထထောက်စာနေရာကျွန်တော်တို့စစ်အာဏာရှင်ကျွန်တော်တို့ခြေချခွင့်မရှိတဲ့အထိကျွန်တော်တို့ဆောင်ရွက်သွားဖို့ရှိပါတယ်။အဲ့တော့ကျွန်တော်တို့ ARD တိုင်းကိုဒလန်တိုင်းလို့ပြောမယ်။ ARD တိုင်းကတော်လန်ကြီးအထာနှီးတယ်လို့ပြောချင်ပြောနေတာတွေရှိပါလိမ့်မယ်။အဲ့ဒါတွေအတွက်တော့ကျွန်တော်တို့ထပ်ပြီးတော့ထပ်လောင်းပြီးကျွန်တော်ခုနပြောခဲ့တယ်ကျွန်တော်ထပ်ပြောချင်ပါတယ်။ကျွန်တော်တို့ကစစ်တိုက်တယ်ဆိုတာကျွန်တော်တို့စိတ်ကူးရင်ပြီးဆောင်ရွက်လို့မရပါဘူး။လူအချက်တွေအရာအလုံးနဲ့ပထဝီအနေထားပေါ်မှာမူတည်ပြီးတော့ဆောင်ရွက်ရတာဖြစ်တဲ့အတွက်အဲကျွန်တော်တို့ဒီနေ့ကာဝေးဝန်ကြီးဌာနကျွန်တော်တို့စစ်ဒေသအသီးသီးရဲ့ကျွန်တော်တို့ဒီတော်လန်ရေးညီမှန်းချက်တွေအတိုင်းကျွန်တော်တို့ ARD ကိုဆောင်ရွက်သွားမယ်ဆိုတာကျွန်တော်တို့ပြောချင်ပါတယ်။ကျွန်တော်စောစောကပြောတယ်မယ် ARD တိုင်း ARD တမိုင်းရဖေတော်မှရိုင်းမှာမဟုတ်ဘူးလို့ကျွန်တော်ရဲရဲပြောရဲပါတယ်ဗျ အခုဆက်လက်ပြီးတော့ BNI ငါစီစဉ်တင်ဆက်တဲ့တာနာဒေတာတွေတဲ့ကသတင်းတွေတာနာတွေရဲ့အတန်းနည်းမြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနားဆင်ရပါမယ်ရှင်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ August 28ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေရဲ့သတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ် PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိ line to 20 meter 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်ကျွန်မအမီပါဒီနေ့သတင်းတွေအထဲမှာတော့မောင်နှောမြို့သိမ်းတိုက်ပွဲအတွင်းစစ်တုံးပန်းအများပြဖမ်းဆီးရမိတဲ့အပြင်စစ်ကောင်စီရဲ့အလောင်း100ကျော်ကိုလည်းမြေမြုပ်တင်းကျုပ်ပေးခဲ့ရတယ်လို့အာရခတ်တပ်တော် AA ကထုတ်ပြန်လိုက်ပါတယ်။ကရီနီပြည်လွိုက်ကော်ဒီမော့ဆိုပြည်ထောင်စုလမ်းမကြီးဘေးတစ်လျှောက်ကရွာတွေကနေအိမ်တွေကိုစစ်ကောင်စီကမီးရှို့ဖျက်ဆီးနေတာကြောင့်အိမ်အလုံးရေ20လောက်မီးလောင်ဖျက်ဆီးသွားခဲ့ပါတယ်။ဒီနေ့သတင်းလွှာတွေတဲမှာတော့မွန်ပြည်နယ်ထဲမှာရေကြီးနစ်မြုပ်ခဲ့လို့ပျက်စီးသွားတဲ့စပားတွေအတွက်လယ်သမားတွေဘလို့စိုးရိမ်နေကြပါသလဲရှမ်းပြည်နယ်မြောက်ပိုင်းတီဘောကပြည်သူလူထုတွေလက်နက်ကြီးပစ်ခတ်မှုနဲ့လေရင်ဖုံးကျင်းမှုဒဏ်တွေကြောင့်ဘလို့မျိုးဆုံးရှုံးနေကြရသလဲဆိုတာနဲ့မြန်မာနိုင်ငံမှာနေထိုင်တဲ့လူငယ်တွေနိုင်ငံကူးလက်မှတ်လှုပ်ဆောင်ဖို့အတွက်ဘလို့အခက်အခဲတွေကြုံနေကြရသလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ
ရခိုင်မြောက်ပိုင်းမောင်တော်မြို့တိုင်းတိုက်ပွဲအတွင်းစစ်တုံးပါအများပြဖန်စီရမိတဲ့ပြင်စစ်ကောင်စီအလောင်းတရာကျော်ကိုလည်းတွေ့ရှိပြီးမြေမြုပ်တကြိုပေးခဲ့တယ်လို့ရခိုင်တပ်တော်ရေကထုတ်ပြန်ပါတယ်ရခိုင်တပ်တော်ရေဟာမောင်တော်မြို့တိုင်းတိုက်ပွဲဆင်နွှဲလျက်ရှိပြီးမြို့တွင်းမှာလည်းတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတယ်လို့ဆိုပါတယ်မြို့တိုင်းတိုက်ပွဲဆင်နွှဲနေတဲ့ဩဂုတ်လ24ရက်နေ့ကနေ26ရက်နေ့အထိ3ရက်အတွင်းစစ်ကောင်စီတပ်နဲ့မွတ်စလင်လက်နက်ကင်တပ်ဖွဲ့ဝင်တရာကျော်သေဆုံးပြီးမြို့တွင်းနဲ့မြို့ပြင်မှာလည်းစစ်တုံးပါအများပြဖန်စီရမိခဲ့တာပါလက်ရှိမှာတော့ရခိုင်တပ်တော်ရဲ့အနေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကောင်စီဆီကနေတင်တန်းဆင်းပြီးသူတို့လက်နက်တပ်ဆင်ပေးထားတဲ့မွတ်စလင်လက်နက်ကင်အဖွဲ့တွေအပြင်မွတ်စလင်လက်နက်ကင်အဖွဲ့စည်းတွေကတပ်ဖွဲ့ဝင်တွေရဲ့ခံစစ်နေရာအများပြကိုတစ်ခုပြီးတစ်ခုသိမ်းပိုက်ရရှိထားတယ်လို့လည်းထုတ်ပြန်ထားပါတယ်ခရနီပြည်လွိုက်ကိုဒီမော့ဆိုပြီးထောင်စုလမ်းမကြီးဘေးတလျှောက်ကဆံပြ6မိုင်နဲ့9မိုင်ရွာကြားကနေအိမ်တွေကိုစစ်ကောင်စီကမိရှုဖျက်ဆီးနေတာကြောင့်အိမ်အလုံးရေ20လောက်မိလောင်ဖျက်ဆီးသွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ဩဂတ်စ်လတတိယအပတ်ကစပြီးစစ်ကောင်စီတပ်ကလွိုက်ကိုမြို့ကနေဒီမော့ဆိုပြီးထောင်စုလမ်းမကြီးဘေးကဒေါ်ပိုးစီ4မိုင်ဆံပြ6မိုင်9မိုင်ဘက်ကိုစစ်တောင်းထိုးလာပြီးတော့ဒီမော့ဆိုအခြေဆိုင်ခလာယာ1312တပ်ကိုစားနေရိတ်ခါလက်နက်ခဲတွေပို့ဆောင်ဖို့ဖြစ်နိုင်တယ်လို့ IEC ကဥပညာကသုံးသပ်ပါတယ်။အခုရက်ပိုင်းမှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲလက်နက်ကြီးတွေနဲ့ပစ်ခတ်နေတဲ့အပြင်အကြောင်းမဲ့အိမ်တွေကိုမိရှုဖျက်ဆီးမှုတွေကြောင့်ဩဂတ်စ်လအတွင်းမှာအိမ်အလုံးရေ30လောက်မိလောင်ပျက်စီးခဲ့တယ်လို့လည်းဆိုပါတယ်။ကချင်ဒုလရေးတမ်တော် KIA ပူပေါင်းတာတိမ့်ပိုက်ထားပြီးဖြစ်တဲ့မိုးမောင်းမြုပ်နယ်ကိုစစ်ကောင်စီတပ်ကလေကြောင်းနဲ့တိုက်ခိုက်နေတဲ့အပြင်မြေပြင်ကနေလည်းစစ်ရင်အား400ထက်မနည်းထိုးစစ်ဆင်နေတဲ့အတွက်တိုက်ပွဲပြင်းထန်နေတယ်လို့သိရပါတယ်။ပုံမှန်ဘက်ကနေစစ်ရင်အား400လောက်ထိုးစစ်ဆင်တက်လာတဲ့စစ်ကောင်စီတပ်တွေနဲ့ KIA ဘူးပေါင်းတပ်တွေမိုးမောက်မရောက်မီ6မိုင်နဲ့9မိုင်လောက်မှဒီကနေ့ဩဂုတ်လ28ရက်နေ့အထိတိုက်ပွဲပြင်းထန်နေဆဲဖြစ်တယ်လို့ KIA ရှစ်တန်းရင်းမြစ်တအူးက KNG ကိုပြောပါတယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဩဂုတ်လ24ရက်နေ့နောက်ပိုင်းပမောက်ဘက်ကနေထိုးစစ်ဆင်တက်လာတဲ့စစ်ကြောင်းတွေဖြစ်ပြီးတော့အဲ့ဒီစစ်ကြောင်းတွေကမနေ့ကမိုးမောက်6မိုင်နေရာမှာအင်အားဖြည့်လှုပ်ရှားလာနေတယ်လို့လည်းဆိုပါတယ်မိုးမောက်နဲ့9မိုင်ကြားမှာဒီကနေ့12နိုင်ဝင်းကျင်အထိနှစ်ဖက်စစ်တပ်တိုက်ပွဲပြင်းထန်နေတာဖြစ်တယ်လို့လည်းစစ်ရေးတရင်ရင်းမြစ်တွေကပြောပါတယ်မကွေးတိုင်းငဖဲမြို့နယ်မှာရှိတဲ့မင်းဘူးအမ်ကာလမပေါ်မှာစစ်ကောင်စီတပ်နဲ့ချင်းတော်လိုင်းရဲပူပေါင်းတပ်တို့အကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ရမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်2ယောက်သေဆုံးသွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်မင်းဘူးအမ်ကာလမပေါ်မှာရှိတဲ့ထုံးကြီးရွာအနီးလက်ဖက်ချံစခန်းကုန်းပေါ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဟာလင်းတဲရွာဘက်အင်အား20လောက်နဲ့ကင်းလက်လာတဲ့အချိန်အရှိုချင်းကကွယ်ရေးတပ် ACDF အပါဝင်တော်လိုင်းရဲပူပေါင်းတပ်တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာလို့ CDF ကဩဂတ်စ်လ26ရက်နေ့ကထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ကထိခိုက်ဒဏ်ရာရတဲ့သူတချို့နဲ့တပ်ဖွဲ့ဝင်အများအပြားတက်ဆုပ်သွားပြီးစစ်တပ်ရဲ့ MA3 အမျိုးအစားတနက်တလက်လည်းသိမ်းဆီးရမိခဲ့တယ်လို့မဟာမိတ်ပူးပေါင်းတပ်ဘက်ကပြောပါတယ်အဲ့ဒီတိုက်ပွဲထဲမှာစစ်ကောင်စီကို ACDF အပါအဝင်လူပေါင်းတပ်တမတော် NSA နဲ့ပြည်သူ့လွတ်လပ်ရေးတပ်မတော် PIA ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့တယ်လို့လည်းဆိုပါတယ်စစ်ကောင်စီတပ်ဟာငဖဲမြို့နယ်အရှူချင်းရွာတောင်ပေါ်ဆဲအုပ်စုအတွင်းမှာရှိတဲ့ပြည်သူပိုင်းပစ္စည်းတွေဖြစ်တဲ့ဆိုင်ကယ်တွေဥယျာဉ်ခြံတွေအတွင်းကတီးနှံတွေကိုအဓမ္မယူဆောင်သွားတာတွေခိုးယူစားသုံးတာတွေကျူးလွန်ခဲ့တယ်လို့လည်း ACDF ကထုတ်ပြန်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်မှာရေကြီးနှင်းမြုပ်မှုတွေကြောင့်ထိခိုက်ပျက်စီးသွားခဲ့တဲ့စပားတွေအတွက်မျိုးစပားထောက်ပံ့ပေးခဲ့ကြောင်းစစ်ကောင်စီဘက်ကသတင်းထုတ်ပြန်ထားပေမဲ့လက်တွေ့မှာကူညီမှုတွေမရှိဘူးလို့တောင်သူတွေကသံလွှင့်ထိုင်းကိုပြောပါတယ်။အေမီဇန်ကစူးစီးထားပါတယ်။အခုနှစ်မိုးစပားရာသီတွင်ရေကြီးနှင်းမြုပ်မှုကြောင့်ပျက်စီးခဲ့တဲ့မိုးစပားဆိုင်ရီကတွေအတွက်စစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းဦးဆောင်ပြီးဩဂတ်26ရက်နေ့ကမော်လမြိုရှိပြည်နယ်ခမ်းမမှာမျိုးစပါးထောက်ပံ့ပေးရခဲ့ကြောင်းစစ်ကောင်စီဘက်ကသတင်းထုတ်ပြန်ပါတယ်
စစ်ကောင်စီဘက်ကမျိုးစဘာထောက်ပံ့ပေးပွဲကိုပြည်내ဆင့်လှုပ်ဆောင်တယ်လို့ဆိုပေမဲ့ဒေသတွင်းကတောင်သူအများစုမသိသလိုတကယ်ရေကြီးနှမြုပ်မှုကြောင့်ပျက်စီးသွားတဲ့တောင်သူတွေလည်းမရပဲသူတို့နဲ့နီးစပ်တဲ့တောင်သူတွေကိုသာခေါ်ပေးတဲ့ပုံစံမျိုးဖြစ်နေတယ်လို့တောင်သူတွေကဝေဖန်ပါတယ်။ဆယ်ဧကထက်မနည်းပျက်စီးခဲ့တဲ့ပေါင်မြို့နယ်နေတောင်သူတို့ကတော့ထောက်ပံ့တာလုံးဝမရှိဘူးလို့ပြောပါတယ်။ကျွန်တော်တို့ပေါင်မြို့နယ်ပေါ့ကျွန်တော်တို့ကမှတော့အဲဒီဘူရောပေးတာမကြောက်哦，你搞了你们家的，我话吵翻了你们了，那没事没事，不叫楼楼啊没事。ပြည်လင်းမြို့နယ်နေတောင်သူတို့ကလည်းအရင်ကစပားကွင်းတွေရေကြီးနှမြုပ်ပြီးထိခိုက်ပျက်စီးရင်ပြီးခဲ့တဲ့အစိုးရလက်ထက်ကထောက်ပံ့ပေးထားတာတွေရှိခဲ့ပေမဲ့စစ်ကောင်စီလက်ထက်မှာတော့ပျက်စီးသွားတဲ့လေအကတွေပေါ်ဂရုတောင်မဆိုင်ဘူးလို့ပြောပါတယ်။ခက်စင်းစင်းပြောမှဆိုလို့ဒီကျွန်တော်တို့ပြည်သူ့အစိုးရလက်ထက်တုန်းကတော့ဒါမျိုးတွေကတော့ကုညီကြတယ်မျိုးစပားတွေဥမာရောင်းပေးတာတော့ဥမာလူမှုကွန်ရက်ဖွဲ့စည်းတွေပေါ့ NGO ဖွဲ့စည်းတွေအားလုံးဝဲလေးတွေအဲ့ဒါသူတော်ကြီးသူတန်းနိုင်တဲ့အတိုင်းကြလေးတော့ပြီးကြတာပေါ့လေအခုချိန်မှာတော့ရာဟုသူတို့ကအတိမတော်မပြည့်ဘူးမိုးစဘာမစပရီမာမရှိတော့ဘူးကျွန်တော်တို့ဒီမိုးရင်းဆိုင်ဖို့လို့အဲ့ဒီမိုးရင်းဆိုင်ဖို့လို့မိုးစဘာတော်သူတို့ဘက်ကပြန်ယူပြီးတော့ပြည်ပြဘက်ကနေယူပြီးလာပြီးတော့ဒီရောင်းချပြရတော့မရှိဘူးလေသမားတွေတော်တော်မိုးစဘာကိုအခက်ခဲဖြစ်တယ်အခုလိုကြည့်ကြည့်တဲ့အချိန်ဘယ်နည်းနဲ့လက်ကြည့်မှလည်းဘူးအောင်ပြည်ဘူးလက်ရှိမှာရေကြီးနှမြုပ်မှုကြောင့်ပျက်စီးသွားတဲ့စဘာတွေအတွက်တောင်သူတွေဟာအချိန်မီပြီးစီးဖို့ကိုထူကိုထချင်းငါပြီးစိုက်ပျိုးရတာရှိသလိုတချို့တောင်သူတွေအနေနဲ့ပြန်လဲမစိုက်ပျိုးနိုင်တော့တဲ့အခြေအနေဖြစ်ပေါ်နေရတာပါဒါပေမဲ့တောင်သူအများစုဟာရေကြီးနှမြုပ်ပြီးပျက်စီးသွားတဲ့စဘာတွေကိုပြန်လဲစိုက်ပျိုးဖို့အတွက်မျိုးစဘာအသွင်အဆုတည်ယူဖို့ဆောင်ရွက်စရိတ်ပါဝင်အထွေထွေကုန်ကျစရိတ်အတွက်တဧကလျင်ချက်သိန်းဆယ်နဲ့ချီကုန်ကျနိုင်တာကြောင့်ပြန်လဲစိုက်ပျိုးမှုမရှိတော့ဘူးလို့သိရပါတယ်မွန်ပြည်နယ်မှာပြီးခဲ့တဲ့ဇူလိုင်လနောက်ဆုံးဘက်ကမိုးအဆက်မပြတ်ရွာသွန်းပြီးရေကြီးရေရှမ်းမှုဖြစ်ပေါ်ခဲ့တဲ့အတွက်ဘီလင်းတထုံပေါင်ကြိုင်မျိုးနဲ့မူးတုံမျိုးနဲ့တွင်းကမိုးစဘာစိုက်ဧကပေါင်ထောင်နဲ့ချီပျက်စီးခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းကနေပစ်ခတ်မှုတွေကြောင့်အရင်လနောင်ပိုင်းကနေအခုချိန်ထိအရတား16ယောက်သေဆုံးခဲ့ပြီး16ယောက်ဒဏ်ရာရရှိခဲ့ပါတယ်။အိမ်အလုံးကြီး130ကျော်လည်းပျက်စီးခဲ့ရတယ်လို့ဆိုပါတယ်။ဘလိုမျိုးချိုးဖောက်မှုတွေဖြစ်နေတာလဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကမေရသတင်းပေးပို့ထားပါတယ်။ဒီနေ့ကတီဘောမျိုးကရက်ကွက်တွေထဲကိုစစ်ကောင်စီကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အရသာပြည်သူအမျိုးသား2ယောက်သေဆုံးခဲ့ရတဲ့အပြင်နောက်ထပ်2ယောက်လည်းဒဏ်ရာရရှိခဲ့တယ်လို့တအန်တက်မတော် DNL ကထုတ်ပြန်ထားပါတယ်။တီဘောမျိုးရဲ့တောင်ဘက်ခြမ်းမှာရှိတဲ့ရွာတွေထဲအရသာတွေနဲ့နေအိမ်အဆောင်ထိခိုက်ပျက်စီးမှုကအများဆုံးဖြစ်တယ်လို့ရှမ်းလူခွင့်ရမန်တိုင်း SHRF ပြောရေးဆိုခွင့်ရှိသူရင်းလင်းဟန်ကပြောပါရယ်ဒါအပြင်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဩဂုတ်လ6ရက်နေ့ကတီဘောမြို့အရှိတ်ရှိနောင်ကော်ကြီးဖုန်ကြီးကျောင်းမှာတန်ဃာတော်တစ်ပါးနဲ့အမျိုးသမီးတစ်ယောက်တေဆုံးခဲ့ရပြီးတခြားတန်ဃာတစ်ပါးလည်းဒဏ်ရာရခဲ့တယ်လို့ရှမ်းလူခွင့်ရမန်တိုင်း SHRF ကဆိုပါရယ်တီဘောမြို့နယ်ကစစ်ကောင်စီရဲ့လူခွင့်ရချိုးဖောက်မှုအခြေအနေကိုရင်းလင်းဟန်ကအခုလိုပြောပါရယ်လောလောဆယ်တော့ရှမ်းမြောက်မှာတိုက်ပွဲဖြစ်နေတာဒီနေရာပဲရှိတော့ရေပေါ့နော်။နောင်ချိုးမှာဖြစ်တဲ့ဆိုမဲ့တော့လေရွာရဲနေနေတော့ဝေးတဲ့ရှင်။အထီးကပြက်စီရတော့ပေါ့နော်။ဒီဘက်မျိုးရဲ့ဒီနံပေါ့တောင်ဖက်ပေါ့နော်။နံပေါ့ချောင်းဘက်တဖက်ချမ်းမှာရှိတဲ့ဆတ်စုရက်ကွက်ဆတ်စုရက်ကွက်ဒီဆက်တက်တဲ့နေရာပေါ့နော်။ဆတ်စုရက်ကွက်တုံစင်ရွာကျောင်းစုရွာအဲ့ဒီမှာအပြက်စီများထိခိုက်နေဆုံးမှုများရှင်။အဲ့ဒီလူခွင့်ရချိုးဖောက်မှုတွေနဲ့ပတ်သက်တဲ့ထုတ်ပြန်ချက်ကိုဩဂုတ်လ26ရက်နေ့ကထုတ်ပြန်ထားပြီးဇူလိုင်လ19ရက်နေ့မှဩဂုတ်လ25ရက်အတွင်းတီဘောမျိုးရဲ့စစ်ကောင်စီရဲ့ချိုးဖောက်မှုတွေကိုရှမ်းလူခွင့်ရမန်တိုင်း SHRF ကစီရင်ပြုစုထားတာဖြစ်ပါတယ်။တီဘောမျိုးနယ်ထဲမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုလေကြောင်းနဲ့ဘုံကျဲတိုက်ခိုက်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးရင်းလျက်ဟန်ကအခုလိုဆက်ပြောပါတယ်။တီဘောမျိုးပေါ်ရက်ကွက်အကုံလုံးနီးပါးရဲ့တီဘောမျိုးပတ်ဝန်းကျင်မှာရှိတဲ့ကျေးရွာအကုံလုံးနီးပါးခန့်စားရရှင်စစ်ကောင်စီရောအရက်ဖက်စစ်ဖက်ပြင်းပန်းတွေမခွဲခြားပဲသူတို့ကတော့ကြုံတဲ့နေရာအကုန်လုံးတရားရန်တမ်းပြီးပြည်နေရာမျိုးတွေတွေ့ရရှင့်စစ်တပ်ကတော့လေဘောနော်ဘယ်လိုမျိုးလဲသူတို့ရှုံးရင်တော့ဒီလိုမျိုးရန်ပြီးပြစ်မှာပဲရှင့်သူတို့ကတော့ရန်ပြီးပြစ်တယ်ဘယ်လိုမျိုးလဲကိုယ်ကစိတ်ရှုံးတဲ့အခါကျတော့မနိုင်တဲ့အခါအရက်သားတွေကိုမဲရပါဘောနော်စစ်ကောင်စီရဲ့အရက်သားပြည်သူတွေပေါ်ကျွလွန်နေတဲ့စစ်ရာဆွေးမှုတွေနဲ့လူခွင့်ရချိုးဖောက်မှုတွေကိုပြန်လည်ရေးယူမှုတွေလှုပ်ဆောင်နိုင်မှုစူးစမ်းသွားမယ်လို့ရင်းလက်ဟန်ကပြောပါတယ်
စစ်ကောင်စီရဲ့ကန့်သက်မှုတွေကြောင့်ပြည်ပထွက်ခွာတဲ့သူတွေမှာငွေကြေးအကုန်ကြမ်းများပြီးဆုံးရှုံးမှုတွေလည်းများနေပါတယ်ဘလို့အချက်တွေကြောင့်ငွေကြေးအကုန်ကြမ်းမှုတွေများနေရတယ်ဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနေ့ရက်တင်ဆက်ပေးထားပါတယ် စစ်ကောင်စီကတပ်22နှစ်အထက်လူငယ်တွေကိုပုံစံအမျိုးမျိုးနဲ့ပြပထွက်ခွာလို့တဲ့လူငယ်တွေကပြင်ဆင်ဆောင်ရွက်ရမယ့်အချက်လက်တွေများလာနေပြီးငွေကြေးကုန်ကြတာလည်းများနေပါတယ်။ပြပသွားရောက်အလုပ်လုပ်ကင်လူလူတိုင်းကိုပြပအလုပ်ကင်လုပ်သမားတိတိခန့်ခန့်ပြား OIC ဝါကာအိုင်ဒီဖီကေးရှင်းကအိုဒီဗျူအိုင်စီကမဖြစ်မနေလောက်ဆောင်ရမယ်လို့စစ်ကောင်စီကအလုပ်သမားရေးရောင်ဝန်ကြီးဌာနမှညွှန်ကြားထားပေမဲ့အသက်22နှစ်အထက်လူငယ်တွေကို ကလောက်ခွေပိတ်ပင်ထားတာကြောင့်ပွဲစားတွေကနေတဲ့ဆေးပြုတ်လာနိုင်ရတဲ့အတွက်ငွေပုံအောင်ပေးနေရတယ်လို့ပြပထွက်ခွာဖို့ပြင်ဆင်နေသူတွေကပြောပါတယ်။အရင်ကအိုဒီဗျူအိုင်စီပြုတ်လုပ်မဲ့သူတွေကလူကိုယ်တိုင်သွားရောက်ရှောက်ထားပါကငွေကြတ်ထောင်ကနန်းခတာကုန်ကြနေပြီးတော့ပွဲစားမှတဆေးပြုတ်လုပ်မယ်ဆိုပါကငွေကြတ်တသိန်းဝန်းကျင်ကုန်ကြနေတော့လဲလက်ရှိမှာတော့55သိန်းမှ3300ဝန်းကျင်အထိပေးဆောင်န
မဲ့ဒီကျောတို့နိုင်ငံပဲမှာပဲဒီတို့သူတို့ပိတ်ထားတယ်ပေါ့တက်နစနှစ်နှစ်သက်ကြော်ရင်ပေါ့နော်ဒီရှိတဲ့သူတွေကိုညီမနိုင်ငံမှာဒီ WOWIC ပေါ့နော် WIC ကမလုပ်ပြီးတော့ဘူးဒီသူတို့ပိတ်ထားတယ်ကုတလောသူတို့ကိုလက်ငွေတွေအများကြီးပေးနိုင်မှသူတို့ခိုးလောက်ပေးတယ်ပေါ့နော်ဒီပြောချင်တာကအသွားရပွတ်တွက်ဟာဒီလမ်းကြောင်းရှင်းရတာငွေကိုပေးပြီးတော့လမ်းကြောင်းရှင်းရတဲ့မျိုးပေါ့သူတို့မစစ်ဆေးတော့ဘူးငွေပေးပြီးသူတို့စစ်ဆေးတော့ဘူးဘာမှမလုပ်ဘူးတွားရတဲ့ ठी ပဲလုပ်ပေးတာငွေပုံပေးနိုင်ရင်ပေါ့နော်ဟုတ်ဒါပြင်ကိုရေးအချက်လက် passport အရွယ်တပ်ပုံတပုံ work permit နိုင်ငံကူးလက်မှတ်စာအုပ် visa မိတူနဲ့ဘွဲလက်မှတ်စက်သားအောင်လက်မှတ်မိတူစသဖြင့်ပူးတွဲလျှောက်ထားရမယ်လို့လည်းဆိုထားပါတယ်ပြပထွက်ခွာဖို့အတွက် passport smart card OWIC အပြင်အခြားချက်လက်တွေကိုပါဆုံဆုံလင်းလင်းပြင်ဆင်ထားတော့လဲလေဆိုင်နဲ့နေစားဂိတ်တွေမှာစစ်ဆေးခံယူရပြီးလှည့်ပြန်နေရတာကြောင့်လေရင်ခနဲ့အခြားခီးသောစိတ်တွေကိုပါဆုံဆုံနေရတယ်လို့ကိုရီးယားရောက်လူငယ်သူကပြောပြပါတယ်24 23 23 24 နှစ်ရှိနေတော့သူတို့ပြင်မသွားတော့ဘူးဒီပြန်လာရတယ်ပေါ့နော်ချိုးဆိုရင်ဒီလေရင်မှတ်ပါဝယ်ထားတော့လေရင်တွေရောဒီရှောင်းရတဲ့ဘောတော့ရှိတယ်နှမသွားလည်းမသွားရဘူးနေတိုင်းလို့လုံမသွားရပဲပြန်လာတဲ့သူတွေလည်းများတယ်သူကဖီမရအမရဆိုတာကတော့သူဒီကဆကဆာရဲ့လက်ထဲမှာပဲရှိနေတယ်လေတချို့ကတော့တွားလို့ရတယ်ဘာကြောင့်လဲတော့မသိဘူးတခြားတော့မသိဘူးဒီတယောက်နဲ့တယောက်ချင်းနေမသူဘူးလေအဲ့လိုဖြစ်နေတယ်ဟုတ်ပြဖထွက်ခွာတွေအပြင်လက်ရှိမှာအသက်23နှစ်နဲ့အသက်32နှစ်အကြားလူငယ်တွေကိုရန်ကုန်လေဆိုင်မှာစစ်ဆေးတင်းကျပ်တာတွေရှိုမနီအပြန့်လေရင်လက်မှတ်ဟိုတယ်ဘုတ်ကင်တွေအပြင်မိဘသားမမဟုတ်အာမခံသူရဲ့လက်မှတ်တွေကိုပါစစ်ဆေးလျက်ရှိအားအချက်လက်မပြည့်စုံသူတွေကိုငွေကြေးတောင်းခံတဲ့အပြင်လှည့်ပြန်ခိုင်းတာတွေဆက်တိုက်လှောက်ဆောင်နေတာတွေရှိနေပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အစီအစဉ်တွေကိုစီစဉ်တင်ဆက်ထားတဲ့ BNI Radio ကိုနားဆင်ကြကြရတာပါ။ကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေစက်ွယ်မင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို108 FM Facebook Page နဲ့ Messenger နဲ့အတူမြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရင်းသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရစေ။မြစီမရေဒီယိုရဲ့ဒီကနေ့ညအတွက်အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာချမ်းသာပါစေလို့မြစီမရေဒီယိုအခွေသားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်။မြန်မာပြည်သူတွေနဲ့တူရက်တည်နေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေရှင်။